Samala Aridia Gomzi Alma Tudurozindo Panachello Hobio Biata Dinja Bimale Lusoye Subong Maja Timbime Panacha Erariga Balebioye Nambati Tandara Sutima Parale No number nigga Lusutima Parale No number Dunga Lu Limu Palimu No number Liga Sunjin Ajong Naba Parale No number Naga Sanjin Ajong Dumba Parale Alumboyan Banacha Eri Najago Janinya Choya Lajare Alundo Durozin Brida Abong Durogondo Hobio Piata Tinja Bima Psebale To Durozimia de Yaro Miago Najawin Yare Kaita Kuna Laide de Yago Ti on Ja on Nale on Nayame Lunayame Dudurozimia de Yawego Bema Vetuabiro Nana Tea Najawin Yavi Suyin Kuna Laide Deao Gong Shin Shin Bidwa on no Jozabi Nabu Malula Teaga Nayo Nero Bima Mahokupo Hideao Jajanana Najabiro Bidwa in Kubowa Jindone Neama Jinlejare Neama That's one of me Kuna Tare Teyali Te Dong Bido Na Logare Shaulambu Ludalamula Lu Ade Era Muli Pidwaye Eri Bogo Di Lu Piju Neme Papiju Neme Loga Ludigo Chila Lucian A Song the Mane A Sandama Namusi Panevale The Choboga A Song the Ma Padamale, a Sondama, the Choga Jaro, a Sandama, a Sondama Suraga, Logama Nere Kaita, Shitalu Nere, Tuma Bawaji Manja, Ba Mamasi, no? Loga Luyelo Pilavi me Baji Manja Mamasiu, Pinyata on thing like me, Sure Jimanjele, Masiu, Siwaye Chi on low like me, Sure Jimanjele, Masiu. Bada ye that's one of Yaro, low like Mesure, Yujele, Masiu, Basu Bama, Neo Linje, Neo Manje, Bama Masivene, Shitalu, Bibio Nini Bogo di, Bada Male, a song the Masura, Miete Dwaji, Bobiro Shinebo, Dodurozimia, a song Sura, Augu, Sibiro, Badwara. Bama in Amalu, ye see me, Eridema, Adani Lion, out a Luregu Badora Mashula. Tell me a Luregu Badobi me, Be young me, Sura, Be Ganga Sura Leve, Tu Mashiala, Mashiu, Obaga, Lee died, the Bago, Tamio Badwa, and now Paga died lying, a Shiva Ganga Mother, a Shiva got the Kal Lidian died lying, and now Paganga Mother. Era Mudwa, Hote, Dite, Hote, Ditene. Era Mujibi, now so Yaudwayan, Leve, Ho Magone Tanao, Dwabiro, Gatesone, Hodabada, shoot on it, Bioino, Abe Magua Song, Bemadwa Song. Chanajin Mashire, Hontana Dwabiro, Sone, Eritana Yaudwa. Hello Bogo Muri Pietuarons, Naye Jadwa, the Chuga, Be Jadwa. Naye Jadwa, Todurozimia, Naye Bontanago, Yabi, Soye, Divago, Piambiro, Naye Bontanago, Yalu, Maroro, Kudu, Gomu, Lobi, look on Lome, so be Lolo, Yarela, Mayaro, Eri Bontana Yauda, do Yao Yao, go Yao Yao, Mayaro, Era Naye Yaudwayan, at Tuarorabe. Now there is some shit leve. But what look for Sura, Toro Kayan Ware, there is some lady, Bawa,
တို့သူတော်စင်တို့မြင်တဲ့အတိုင်းပဲစားကတောက်ခါအိတ်ခါကာမဂုဏ်နဲ့ဒါနဲ့တင်ချိန်ကုန်ပြီးတော့ဘဝဆုံးသက်သွားတာမရှိဘူးလားဘာလုပ်ငန်းကိုမှကြီးကြီးကျယ်ကျယ်မလုပ်နိုင်လိုက်ဘူးဖြစ်မြောက်အောင်သူဘာမှမလုပ်နိုင်လိုက်ဘူးဘယ်တရိစ္ဆာန်ဖြစ်ဖြစ်ဒီတိုင်းပဲပြီးသွားတယ်အဲ့ဒါကြောင့်မို့တို့သူတော်စင်များငရဲကြသွားရင်လေသွားတော့တာပဲတရိစ္ဆာန်ဖြစ်သွားရင်လေသွားတော့တာပဲနောက်ပြိတ္တာဖြစ်သွားအေးဆံလောင်မွတ်သိပ်တဲ့ဘုံဌာနတွေရောက်သွားရင်ကိုယ့်အတွက်ရှားစားနေရတာနဲ့တင်အများကောင်းကျိုးလုပ်မယ်ဆိုတာလုပ်ဖြစ်သေးလားမလုပ်ဖြစ်တော့ဘူးကောင်းအောင်နေလိုက်မယ်ဆိုနေလို့ရသေးလားမရတော့အဲ့ဒီဘုံဌာနတွေကိုရောက်ပြီးတော့သွားရင်တို့သူတော်စင်များကြောက်เสียမကောင်းလားအဲ့ဒါကြောင့်မို့ဘဝမှာနေရင်အစုံသမားကတော့အဲ့ဒါမျိုးတဖြည်းဖြည်းနဲ့သူကတော့အောက်ပဲရောက်မှသိကြတယ်ဘယ်ပဲရောက်မှအောက်ပဲရောက်မှသိကြတယ်အဲ့လိုဆိုတော့သူ့ရဲ့ဆန့်ကျင်ဘက်ကတော့အဆံသမားပါသမားအဆံသမားတို့သူတော်စင်များအဆံကြတော့ဆံတက်ရတာဆိုတော့ညစ်သေးသွားပြီးတော့ကြည်ကြည်ပေါ့ရေစံကိုဆံတက်တဲ့ပုဂ္ဂိုလ်ဒီလုံးလဝရိယမပါပဲရှေ့ရောက်ရဲ့လားမရောက်ဘူးရေစံကိုဆံပြီးတော့တက်ရတဲ့ပုဂ္ဂိုလ်ဒီလှေနဲ့ဆိုရင်လည်းအားနဲ့အင်းနဲ့လှော်မှရရွက်လျင်လည်းပဲတေချာလွင့်ပြီးတေချာဆွဲထားမှလေရှိန်နဲ့အပေါ်ကိုဆံတက်လို့ရတာမန်နဲ့အထက်ကိုမရောက်ဘူးပြောကြည့်ပါဦးတာမန်နဲ့အထက်ကိုမရောက်ဘူးအဲ့ဒါကြောင့်မို့တချို့ပုဂ္ဂိုလ်ကကြတော့အင်းနဲ့အားနဲ့ဘဝကိုယုံကန်နေသူတွေမရှိဘူးလားယုံကန်နေကြတယ်လူဖြစ်တဲ့ခိုက်တံမှာလဲလူသူနေနိုင်အောင်ကြိုးစားတယ်စီးပွားရေးဖြစ်အောင်လုပ်တယ်ဖြစ်လာတဲ့အဲ့ဒီစီးပွားရေးနဲ့တဆင့်ပြန်ပြီးတော့ဘဝကိုလွတ်အောင်ယုံတယ်တန်တရာကနေလွတ်ထွက်သွားအောင်ယုံဒါမျိုးသမားတွေလည်းလောကမရှိဘူးလားရှိတယ်အဲ့ဒါမျိုးပုဂ္ဂိုလ်ကြတော့တရိပ်ရိပ်နဲ့တက်သွားရင်းနဲ့တို့သူတော်စင်များတဖြည်းဖြည်းနဲ့ဘယ်မှာသွားပြီးသူကဆုံးသက်တယ်လဲပြောတော့ဒုက္ခခတ်သိမ်းချုပ်ငြိမ်းရာဖြစ်တဲ့နိဗ္ဗာန်မှာဆုံးသက်တယ်ဘယ်မှာဆုံးသက်ဒုက္ခခတ်သိမ်းချုပ်ငြိမ်းရာဖြစ်တဲ့နိဗ္ဗာန်မှာသွားပြီးတော့ဆုံးသက်တယ်အဲ့ဒီပုဂ္ဂိုလ်မျိုးတွေနောက်ထပ်ဘဝတန္တရာလဲတာရှိသေးလားမရှိတော့ဘူးတဲ့အဲ့ဒါကြောင့်မို့လောကမှာကြည့်ရင်လမ်းကတော့နှစ်လမ်းပဲဘယ်နှလမ်းလဲနှစ်လမ်းရှိတယ်အစုံလမ်းနဲ့အဆန်လမ်းပြောကြည့်ပါဦးအစုံလမ်းနဲ့အဆန်လမ်းအဲ့ဒါကြောင့်တို့သူတော်စင်များဒီနှစ်ဦးထဲမှာကိုယ့်ကိုယ်ပြန်မေးငါဟာစုံမာလားဓမ္မမဟုတ်ရင်ဆံမာလားလို့ကိုယ့်ကိုယ်မေးပြီးတော့ဘဝကိုရည်မှန်းချက်ရည်ရွယ်ချက်တွေနဲ့ရှောက်လန်းကြဖို့လိုသလားမလိုလားလိုတယ်သာသနာပေါင်းဝင်ပြီးတော့သင်္ကန်းဝတ်လည်းပဲဥစဉ်တို့မှလည်းပဲအစုံနဲ့အဆန်နှစ်မျိုးပဲတို့သူတော်စင်တို့လောကလူဘဝနဲ့နေလေအစုံနဲ့အဆန်ဘယ်နှမျိုးလဲနှစ်မျိုးပဲအဲ့ဒီနှစ်မျိုးနဲ့ရှောက်လန်းနေကြရတဲ့ပုဂ္ဂိုလ်တွေကြီးတယ်ပဲအဲ့ဒါကြောင့်မို့တို့သူတော်စင်များအစုံလန်းကိုမလိုက်နဲ့ဘယ်လန်းကိုလိုက်ရအဆန်လန်းကိုတတ်နိုင်သမျှလိုက်ဖို့မလိုလားအဲ့လိုဆိုတော့စုံနေဆန်နေဆိုတော့ဘယ်မှာလဲလို့ပြောတော့တန်တရာမှာစုံသွားတာတန်တရာမှာဆန်တက်သွားတာဘယ်မှာတဲ့လဲတန်တရာမှာစုံဆင်းသွားတယ်တဲ့စုံဆင်းသွားတယ်ဆိုတာခုနကအပေဘုံတွေကိုစုံဆင်းသွားတာဆန်တက်သွားတယ်ဆိုတာကောင်းတဲ့ဘုံဌာနတွေကနေတဆင့်နိဗ္ဗာန်ထိတက်သွားတာမရှိဘူးလားအေးအဲ့ဒါကြောင့်မို့တန်တရာလည်နေတဲ့တို့သည်ဒီအစုံနဲ့အဆန်နှစ်မျိုးမှာဘယ်လမ်းကိုလိုက်မလဲပြောတော့အဆန်လမ်းကိုတက်နိုင်သမျှလိုက်ရမယ်တဲ့ဘယ်လမ်းကိုဆန်လန်းကိုတက်နိုင်သမျှလိုက်ရမယ်ဒီနေရာမှာတန်တရာဆိုတော့ဘာကိုတန်တရာလို့ခေါ်တယ်လဲလို့ရင်းမြစ်ကစပြီးတော့တို့သူတော်စင်များနားလည်ရမယ်အေးတန်တရာဆိုတာတန်နဲ့တရနဲ့ကိုပေါင်းဆက်ထားတာတဲ့ဘာနဲ့ပါပေါင်းတန်နဲ့တရနဲ့ကိုပေါင်းဆက်ထားတာတန်ဆိုတာဆက်ပြီးတော့တရဆိုတာဖြစ်တာတဲ့ပြောကြည့်ပါဦးတန်ဆိုတာဆက်ပြီးတော့တရဆိုတာဖြစ်တာအဲ့လိုဆိုတော့တန်တရာဆိုတာဘာဖြစ်တာလဲဆက်ပြီးတော့ဖြစ်နေတာပြောကြည့်ပါဦးဆက်ပြီးတော့ဖြစ်နေတာအဲ့ဒါကိုဘာလို့ခေါ်တန်တရာဆက်ပြီးတော့ဖြစ်တယ်ဆိုတော့ဘာတွေဖြစ်နေတာလဲလို့ပြောရင်
ဒီလိုဘဝတွေဒီလိုခန္ဓာတွေဖြစ်နေတာပြောကြည့်ပါဦးဒီလိုဘဝတွေဒီလိုခန္ဓာတွေဖြစ်နေတာဒါပေမဲ့ဘဝကငြိမ်ပြီးတော့သွားတဲ့သူလည်းပဲရှိတယ်ပေါ့မငြိမ်ပဲနဲ့ဘဝအမျိုးမျိုးပြောင်းနေတာလည်းမရှိဘူးလားဘဝမျိုးမျိုးပြောင်းပြီးတော့တန်တရာဆက်ဖြစ်နေရတာတွေလည်းရှိတယ်လူဖြစ်လိုက်နတ်ဖြစ်လိုက်ဗြဟ္မာဖြစ်လိုက်တချို့ကငရဲသားဖြစ်လိုက်ချို့တရိစ္ဆာန်ဖြစ်လာလိုက်ပြိတ္တာဖြစ်လိုက်အဲ့ဒီကလွတ်လာလိုက်ပြီးသွားရင်လူပြန်ဖြစ်လိုက်တခါမကောင်းတာလုပ်လိုက်ပြန်ကျသွားလိုက်ဒါမျိုးတွေမရှိဘူးလားဘယ်ဘုံဌာနရောက်ရောက်ခန္ဓာလွတ်ရလားမလွတ်ဘူးဒီခန္ဓာမျိုးတွေကတော့ဒုသူတော်စင်တို့တရိစ္ဆာန်မှာလဲသူခန္ဓာနဲ့သူမရှိဘူးလားအဲ့ဒါမျိုးတွေရနေကြတယ်လူဖြစ်လည်းပဲရအဲ့ဒါကြောင့်တန်တရာဆိုတာတခြားပြောတာမဟုတ်ဘူးဆက်ပြီးတော့ဖြစ်နေတာပြောကြည့်ပါဆက်ပြီးတော့ဖြစ်နေတာအဲ့ဒါမျိုးဆက်ပြီးတော့ဖြစ်တဲ့နေရာမှာဘာတွေဖြစ်တယ်လဲလို့ပြောရင်ဘဝတွေဆက်ဖြစ်နေတာခန္ဓာတွေဆက်ဖြစ်နေတာပြောကြည့်ပါဘဝတွေဆက်ဖြစ်နေတာခန္ဓာတွေဆက်ပြီးတော့ဖြစ်နေအဲ့ဒါမျိုးဖြစ်နေကြတာတွေလောကမှာမရှိဘူးလားအဲ့ဒါမျိုးဖြစ်လာကြတဲ့ပုဂ္ဂိုလ်မှာတယောက်နဲ့တယောက်တူရဲ့လားတယောက်နဲ့တယောက်ဒုသူတော်စင်များလူဖြစ်ရင်တောင်လူချင်းတယောက်နဲ့တယောက်တူရဲ့လားမတူအခုဒုသူတော်စင်များလောကလူဘဝရနေတာကိုပဲကြည်ကြည်ပေါ့ရုပ်ရည်ကြည့်လဲတယောက်နဲ့တယောက်တူရဲ့လားမတူဘူးရုပ်ရည်ကြည့်လဲပဲဒုသူတော်စင်များတယောက်တစ်မျိုးဖြစ်နေကြဉာဏ်ရင်ဉာဏ်သွေးသွားပြီးတော့ကြည့်လိုက်ရင်လဲတယောက်တစ်မျိုးတူရဲ့လားမတူဘူးနောက်စိတ်တွေသွားကြည့်လဲပဲတယောက်နဲ့တယောက်မတူဘူးတချို့ပုဂ္ဂိုလ်သွားပြီးတော့ကြည့်လိုက်လို့ရှိရင်နုညံ့တယ်သိမ်မွေ့တယ်ပြည့်ပြည့်တယ်ချို့သွားပြီးတော့ကြည့်လိုက်ရင်ကြမ်းထမ်းတယ်ရက်ဆက်တယ်ဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးစိတ်တွေကလည်းပဲလောကမှာအမျိုးမျိုးနဲ့ဒုသူတော်စင်များသွားနေကြတယ်သူတို့ရဲ့ပင်ကိုယ်ဇယိုက်တွေသွားကြည့်လဲတယောက်နဲ့တယောက်တူရဲ့လားဇယိုက်တွေသွားကြည့်လဲပဲမတူဘူးတချို့ကရာဂဇယိုက်သိပ်ကြီးတယ်ချို့ကဒေါသဇယိုက်တွေသိပ်ကြီးတယ်ချို့ကမောဟဇယိုက်တွေသိပ်ပြီးတော့ကြီးတယ်တယောက်နဲ့တယောက်တူတာတွေဒုသူတော်စင်များသွားပြီးတော့ကြည့်လိုက်ရင်မတူမှုတွေအများကြီးမရှိဘူးလားတယောက်နဲ့တယောက်မတူမှုတွေအများကြီးလောကမှာရှိနေတယ်အဲ့ဒါကြောင့်မို့ဒီနေရာမှာတို့ကလူဆိုတဲ့နေရာမှာသူရောကိုရောလူဖြစ်ကြတဲ့တို့သည်တူတူတန်တန်လူဖြစ်ဖို့လိုတယ်ဘာဖြစ်ဖို့လိုတူတူတန်တန်လူဖြစ်ဖို့လိုတယ်အဲ့ဒီလူဆိုတဲ့အဓိပ္ပာယ်လေးကိုစာပေတွေမှာဖွင့်ဆိုပြတယ်ဘာကြောင့်လူခေါ်တာလဲလို့ပြောရင်အကြောင်းနဲ့အကျိုးကိုခွဲခြားသိလို့လူလို့ခေါ်တာတဲ့ပြောကြည့်ပါအကြောင်းနဲ့အကျိုးကိုခွဲခြားသိလို့လူလို့ခေါ်တာအကျိုးတရားမှန်သမျှမှာဘာရှိလဲအကြောင်းတရားရှိတယ်အဲ့ဒီအကြောင်းတရားပေါ်မှာအခြေခံပြီးတော့ဘာတွေပေါ်လာတာလဲအကျိုးတရားတွေပေါ်လာတာအဲ့ဒီသဘောတရားလေးကိုဒုသူတော်စင်များနားလည်ထားဖို့လိုတယ်ဘဝမှာကောင်းကောင်းမွန်မွန်လေးအခုဖြစ်နေရနေရင်အဲ့ဒီပုဂ္ဂိုလ်ဒီအကျိုးတရားရနေတာအဲ့ဒီအကျိုးတရားမှာဘာရှိလဲအကြောင်းတရားရှိတယ်ကောင်းကောင်းနေခဲ့လို့ကောင်းကောင်းဘဝရပြောကြည့်ပါကောင်းကောင်းနေခဲ့လို့ကောင်းကောင်းဘဝကိုရတာကောင်းကောင်းနေလာတဲ့ပုဂ္ဂိုလ်ဒီဖြစ်လျာမှာကောင်းကောင်းမွန်မွန်ပြည့်ပြည့်စုံစုံနဲ့ဘဝဖြစ်ရကိုနေခဲ့တာကကောင်းကောင်းမွန်မွန်အကြောင်းတွေကိုမလုပ်ခဲ့ဘူးဆိုရင်ရတဲ့ဘဝသွားကြည့်လိုက်ရင်လေအကျိုးကြတော့ကောင်းရဲ့လားမကောင်းနိုင်ဘူးဘဝမှာချွေရင်းချက်တွေနဲ့လူဖြစ်အောင်တော့ချွေရင်းချက်တွေနဲ့တချို့ခန္ဓာကိုယ်ချွေရင်းပြီးတော့လာကြတယ်ခြေပြက်လက်ပြက်နဲ့မွေးဖွားလာကြတယ်ဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးတွေနဲ့ဘဝမှာဒီရောက်လာကြတဲ့ပုဂ္ဂိုလ်တွေသွားပြီးတော့ကြည့်ရင်တယောက်နဲ့တယောက်ဟာမတူညီကြဘူးတဲ့အဲ့ဒါကြောင့်မို့ဘာကိုနားလည်ရမလဲပြောရင်လူဖြစ်ရင်အကြောင်းနဲ့အကျိုးကိုနားလည်ရမယ်ပြောကြည့်ပါအကြောင်းနဲ့အကျိုးကိုနားလည်ရရှင်မယားအကြောင်းအကျိုးနားလည်ရင်ဘာဖြစ်တယ်လဲလို့ပြောရင်လောကမှာအချောင်အကုသိုလ်မဖြစ်တော့ဘူးဘာမဖြစ်တော့ဘူးအချောင်အကုသိုလ်မဖြစ်တော့ဘူးအချောင်အကုသိုလ်ဖြစ်တယ်ဆိုတာကိုယ့်တဲ့သာရင်ကိုယ်စိတ်ကနေမနာလိုတာတွေမဖြစ်ဘူးလားကိုယ့်တဲ့သာနေတဲ့ပုဂ္ဂိုလ်ကိုကြည့်ပြီးတော့မနာလိုစိတ်တွေဖြစ်တယ်ဝန်တိုစိတ်တွေဖြစ်တယ်အဲ့ဒါမျိုးတွေဖြစ်နေတယ်ဆိုရင်ဘာမှလည်းကိုရတာမဟုတ်ဘဲနဲ့အချောင်ရတဲ့အကုသိုလ်ဘာအကုသိုလ်လဲ
အချောင်ရတဲ့အကုသိုလ်အကြောင်းကျိုးနိယာမကိုနားလည်ထားတဲ့ပုဂ္ဂိုလ်ကတော့ကောင်းကောင်းသဘောပေါက်ဒီဘဝကိုယ့်တဲ့သာနေခြင်းသည်အတိတ်ကကိုယ့်တဲ့သာအောင်နေခဲ့လို့ပြောကြည့်ပါဦးအတိတ်ကကိုယ့်တဲ့သာအောင်နေခဲ့လို့ဒီဘဝမှာဉာဏ်ပညာကိုယ့်တဲ့ပူထက်နေရင်အတိတ်ဘဝကအဲ့ဒီပုဂ္ဂိုလ်သည်ဉာဏ်ပညာကောင်းရကောင်းကြောင်းနေသူလုပ်ခဲ့လို့နောက်စည်းစိမ်ဥစ္စာကြွယ်ဝချမ်းသာပြီးတော့ဒီဘဝမှာနေတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်သည်အရင်ဘဝတွေတုန်းကဒါနကုသိုလ်တွေကိုလုပ်ခဲ့လို့ဘာတွေလုပ်ခဲ့လို့ဒါနကုသိုလ်တွေကိုလုပ်ခဲ့လို့ဒီဘဝမှာကိုယ့်တဲ့ပို့ပြီးတော့ကျမ်းမာရေးတွေကောင်းယောဂဗျာကင်းအသက်ရှိတယ်ဆိုရင်အတိတ်ဘဝကသီလအားကောင်းခဲ့လို့ဘာအားကောင်းခဲ့လို့သီလအားကောင်းခဲ့လို့အရာရာသည်အကျိုးတရားမှန်သမျှမှာဘာရှိလဲအကြောင်းတရားတွေရှိအဲ့ဒီအကြောင်းတရားတွေပေါ်မှာမှီပြီးတော့အကျိုးတရားတွေဆိုတာဖြစ်လာတာလို့မှန်မှန်ကန်ကန်နားလည်လိုက်မှလူပိသတာအကြောင်းနဲ့အကျိုးကိုခွဲခြားသိမှလူတဲ့ပြောကြည့်ပါဦးအကြောင်းနဲ့အကျိုးကိုခွဲခြားသိမှလူနောက်တစ်ခုဒုသူတော်စင်များလူဆိုတာဟာအမှားနဲ့အမှန်ကိုခွဲခြားသိမှလူတဲ့အမှားနဲ့အမှန်ကိုခွဲခြားသိမှလူလောက်ရက်တွေနဲ့ပတ်သက်ပြီးတော့မှားသလားမှန်သလားဒုသူတော်စင်များသေသေးချာချာသိဖို့လိုသလားမလိုလားတခါတလေကိုရှုတော်ကနေကိုကြည့်ပြီးတော့ဒုသူတော်စင်များမှန်တယ်လို့ထင်နေတတ်တယ်သူတော်ဘာကနေဝင်ကြည့်ပေးလိုက်ရင်တော့အဲ့ဒီလုပ်ငန်းစဉ်တွေလွဲနေတာမျိုးလွဲနေတယ်ဆိုတာမတရားပဲမှန်နေရင်အမှန်တရားအစ်စ်ဟုတ်ရဲ့လားမဟုတ်ဘူးပေါ့ဥပမာအားဖြင့်ဒုသူတော်စင်များလောကမှာတိရစ္ဆာန်လေးတွေမရှိဘူးလားအဲ့ဒီတိရစ္ဆာန်လေးတွေနဲ့ပတ်သက်ပြီးတော့ဒီတိရစ္ဆာန်လေးတွေဟာလောကမှာနေရတာတော်တော်ဆင်းရဲတာပဲဒုက္ခတွေတော်တော်ရောက်တာပဲဒီတိရစ္ဆာန်တွေဆိုတာလူချွတ်မှကျွတ်မှာပဲဆိုပြီးတော့လူသားကနေတိရစ္ဆာန်ကိုအမျိုးမျိုးနှိပ်စက်ညှင်းဆဲပြီးတော့တတ်ပြည့်ရင်အဲ့ဒါချွတ်ပြစ်တာဟုတ်ရဲ့လားမဟုတ်ဘူးတကယ်တမ်းကလူကတတ်မှုတစ်ခုကိုလွန်ကျူးတာပဲဒါပေမဲ့လူသားဆိုတော့အပေါ်စီးကနေကြည့်ပြီးတော့ဒါဟာတို့ကချွတ်ပေးနေတာပဲသူဒီဘဝကသေသွားရင်ဝိကျွတ်သွားတော့တာပဲအဲ့ဒါမျိုးသွားပြီးတော့အပေါ်စီးကနေယူပြီးတော့အမှန်လို့ပြောလို့ရပါမလားမရဘူးအဲ့ဒါကြောင့်မို့တဘာဝကြကြအမှန်တရားကိုနားလည်ဖို့လိုသလားမလိုလားတဘာဝကြကြစဉ်းစားကြည့်ရင်လူသားတည်လည်းပဲသူ့ဘဝအသက်လေးကိုသူမျက်နှိုးတယ်တိရစ္ဆာန်တည်လည်းသူ့ဘဝသူ့အသက်ကိုသူသည်သေမှမကြောက်ဘူးလားကြောက်တယ်ဒီသဘောတရားကိုနားလည်ပြီးဒါဟာမလုပ်တဲ့လုပ်ငန်းပဲလို့အမှားနဲ့အမှန်ကိုခွဲခြားသိမှဗါလဲလူလို့ခေါ်ရတယ်တဲ့ဘယ်နှချက်ရပါနှစ်ချက်ရပါနော်အကြောင်းနဲ့အကျိုးကိုခွဲခြားသိမှလူနောက်ထပ်အမှားနဲ့အမှန်ကိုခွဲခြားသိမှလူနောက်နံပါတ်3ကျတော့စိတ်ဓာတ်အဆင့်တန်းမြင့်မှလူလို့ပြောကြည့်ပါစိတ်ဓာတ်အဆင့်တန်းမြင့်မှလူလူသားဖြစ်ရင်ဒုသူတော်စင်တို့ရဲ့စိတ်ကိုအစွန်းထွက်အောင်မနေရဘူးတဲ့ဘာထွက်အောင်အစွန်းထွက်အောင်မနေရဘူးအစွန်းထွက်ရင်အပြစ်ဖြစ်တာပဲဥပမာအားဖြင့်ကြည့်ရင်နံပါတ်1လောဘအစွန်းထွက်တာပြောကြည့်ပါလောဘအစွန်းထွက်တာလောဘတွေသိကြီးလွန်းပြီးတော့အစွန်းထွက်သွားရင်ဒါရမှဖြစ်မယ်ဒါငါရမှဖြစ်မယ်သူတို့ဘာဘလို့ဖြစ်ဖြစ်ငါရရမယ်ငါရရမယ်ဆိုပြီးတော့ကိုရရေးကြီးတဲ့တွက်ပြီးတော့သူတို့ဘာကိုတတ်တယ်ဖြတ်တယ်ဒါမျိုးတွေပါဖြစ်လာရင်အဲ့ဒီလုပ်ငန်းတွေသည်တို့သူတော်စင်များသူတို့ဘာဒုက္ခမရောက်ဘူးလားသူတော်ဘာတွေဒုက္ခရောက်တယ်အဲ့ဒီလုပ်ငန်းမျိုးစီတရားရဲ့လားမတရားဘူးအဲ့ဒါမျိုးဖြစ်နေအဲ့ဒီစိတ်ဓာတ်ကိုပဲတို့သူတော်စင်များဒါဟာလှုပ်ရမှာပဲလှုပ်ရမှာပဲလို့အစွန်းထွက်နေရင်အဲ့ဒီပုဂ္ဂိုလ်ဒီစိတ်ဓာတ်မြင့်တယ်လို့ပြောလို့ရရဲ့လားမရဘူးစိတ်ဓာတ်မမြင့်ရင်လူပိသရဲ့လားမပိသဘူးအဲ့ဒါကြောင့်မို့လောဘအစွန်းထွက်တာနောက်နံပါတ်2ကဒေါသအစွန်းထွက်တာတဲ့ဘာအစွန်းထွက်တာဒေါသစွန်းထွက်တာသိပြီးတော့ဒေါသကြီးတာညှိနှိုင်းလို့မရဘူးတိုင်ပင်လို့မရဘူးဆွေးနွေးလို့မရဘူးငါတကောကောတယ်အရာရာမှာဒေါသနဲ့ပဲဖြည့်ရှင်းတယ်ဒါမျိုးလူတွေလည်းလောကမှာမရှိဘူးလားအဲ့ဒါမျိုးအစွန်းထွက်နေရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ဒီလူပိသရဲ့လားမပိသသေးဘူးတဲ့အဲ့ဒါကြောင့်လောဘအစွန်းထွက်တာရဲ့ဒေါသအစွန်းထွက်တာရဲ့နောက်နံပါတ်3ကတော့မာမာနအစွန်းတဲ့ဘာအစွန်းနဲ့လဲ
Mamana Sontwada, Nalu Tore Luciela, Nalu Miete Luciela, Nadi Adazume, Nadi Adesume, Nadi Amiasume, Eramu Pibiro, Pisia, Pinyaya, Osaya, Yaru Anaya, Ayaya Madwabiro, Dodurozimia, Mamanari, Tayin, Era Lupi Tavamala, Mabidana, Era Jamu, Loba Zonye, Doda Zonye, Mana Zonye, Panakuyava. Now the Kuga, Manalure, Sontwada, Basonele, Manalure, Sonso, good at Dadwa, Chilu Maya, Mienlu Maya, Edam Yupchedwabiro, Machi nine, Mamien nine, Mani nine, Matai nine, Aguduri, a Chong Yuri, Damuri Mashula, Edam Yuri, a Sontwayan, Leve, Eri Bogo, yes, say daddy, that same name there, Dredjon, Lupi Dada, Machipu, Erajon, Bonlay, Panamioya. Lemioya, Lobaye, Dodaye, Manaye, Sabi Damioyano, eight Zabo, no Manalujin, the Panamioya, Lemioya, can no son the Mugaro, Mysteria, won't do gin, Baluchin, won't do gin, do where Jiwajin, do where Chanajin, Ayaya would do where Lawaji Otajin, do where Sazaya, do Banksanian. Janebogoa Juza Lion, do Majado, Eramu, a son twalule, Sembiela, Mabiu, Divoa, Dikanayani, do leve duboa Yedina, Loshani Jama, go leve goboa Yedina, Loshani Jaram, Shiula, Era Jamu, Dodura Zemia, Louis Loop, Shilayan, Di a song Amu Matwabu, Lure, Lobaye, Dodaye, Manaye, Eidaye, Mysteria. Panamule, Miamalu Bioyan, Lova a Sontwada, Doda a Sontwada, Mamana a Sontwada, Manalure a Sontwada, Wondure a Sontwada, Panamule, Mamu, Dodurozimia, Eri Diarigo, Taswan the Mia, Short Chabu, Ludalamalula, Eri Diarigo, Short Chan Naima, Dodurozimiadi, a son of Mapime, Father Mapime, a son of Mapime. Diari Durvale Donjan, Gule Donjanzo, Durvane, Yobio, Vadamave Chile, a son of Mave Chile, Magone Pontanarima, Twabiro, Kitson Walime, Erajon, Lupche Doma, Dodurozenodi, Taswanamia, Lubiza on Nebu, Ludalamalula, Erajomo, Lusuraha, a Gione, a Jogo, Quecha, Dimiama, Lure, a Mane, a Mango, Quecha, Dimiama, Lure. Seda a saint dam Mima, Lude, Banamule, Domio, Eri Domune, Dodurozemia, Gogo, Chain Tobiro, Naha Loga Manire Kaidan, Lubita, Nina Yela, Senzabo, Ludalamalula, Dagale, Lupshit Domli Senzanana, Luboa Mayaro, Tamuri Lulu Yadila, Mayaro, Dineama, Piasian, Kuromiaga. Luri would the young lady Madure Dwajamo, Eddie Luri would soup bombido, Chile, a musa que chalai, Luha, Limu Sire, Lubanamurele, Number Dega, a song o tuare do, Jojiva, a song o tuare do, a song o tuare do, so. Kona Biore die, Bawago, Bayi Manjama Machivene, no, did diamond name video. Magonari, lonely the swing, at a bedware, a song o tuare do, Eri Bogo mu, Dandara Lopamala, Dandara Malonaimu, Eluzro, a song tuare do Suraga, Pelo Bogo Murigo, Jora Lebioye, Anda Bala, Putu Zene, Jojiva, Anda Bala, Putu Zene, Jojiva, Barele, Anda Bala, Putu Zene, Anda Bala Sura, Akanda Mari. Baguma to Turu Chaja Mamienda, Kudogole Mamiemu, Kudolo Dumadibu, Agudo Swele, Agudolo Dumadibu, Kaune Longale Dumadibu, Sure Longalo Dumadibu, Bama Turu Chaja Adimio Duma, Mashigu, Erabo, Balo Corale, Anda Bala Putuze, Eri Putuze Miadi, Balu Rele, a song, no, a song of Tuame Dure, Pego Tuame Du, a song of Tuame Du, no Soma, Pema Dua Sonia, a Bebo Matuabiro, Kesonle Me,
အဲ့ဒါကြောင့်နံပါတ်1ကအစုံကိုသွားတဲ့သူပြောကြည့်ပါဦးအစုံကိုသွားတဲ့သူနောက်နံပါတ်2ကကျတော့အဆံကိုသွားတဲ့သူပြောကြည့်ပါဦးပါတယ်လေအေးအဆံကိုသွားတဲ့သူဆံတက်ပြီးတော့သွားတဲ့ပုဂ္ဂိုလ်တွေတဲ့အဲ့ဒီပုဂ္ဂိုလ်ကျတော့စာပေမှာဘယ်လိုပုဂ္ဂိုလ်မျိုးတွေကိုအဆံလို့ပြောတာလဲလို့ဆိုရင်သီလဝန္တပုထုဇဉ်တဲ့ပြောကြည့်ပါဦးသီလဝန္တပုထုဇဉ်တွေချို့မရှိဘူးလားအေးကိုချင်းသီလရှိကြတဲ့ပုထုဇဉ်ပုဂ္ဂိုလ်တွေအဲ့ဒီကိုချင်းသီလရှိကြတဲ့ပုထုဇဉ်ပုဂ္ဂိုလ်မျိုးတွေနော်အဲ့ဒီပုဂ္ဂိုလ်မျိုးတွေဆိုရင်ဒါဘယ်ကိုသွားနေတာလဲအဆံကိုသွားနေတာသီလအခြေခံထားရင်တဖြည်းဖြည်းနဲ့တော့သူတက်သွားတော့မှသိကြတယ်ဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်သီလဝန္တပုထုဇဉ်ရဲ့နောက်သောတာပန်တဲ့ဗါတယ်လေသောတာပန်နောက်နံပါတ်3ကတက္ကဒါဂံတဲ့ဗါတယ်လေတက္ကဒါဂံဘယ်နှမျိုးကိုပြောတာ3မျိုးကိုပြောတာဘယ်နှမျိုးလဲ3မျိုးသီလဝန္တပုထုဇဉ်သီလဝန္တပုထုဇဉ်ဆိုတာသီလရှိတဲ့ပုထုဇဉ်သောတာပန်ဆိုတာအရိယာတွေကပထမဦးဆုံးပုဂ္ဂိုလ်ဟုတ်တယ်မဟုတ်လားသောတာပန်ဖြစ်တဲ့ပုဂ္ဂိုလ်နောက်တက္ကဒါဂံဆိုတာအရိယာတွေကဒုတိယအဆင့်ရှိတဲ့ပုဂ္ဂိုလ်ပေါင်းလိုက်ရင်ဘယ်နှမျိုးလဲ3မျိုးပေါ့နော်သီလဝန္တပုထုဇဉ်ရဲ့သောတာပန်ရဲ့တက္ကဒါဂံရဲ့ပြောကြည့်ပါဦးသီလဝန္တပုထုဇဉ်ရဲ့သောတာပန်ရဲ့တက္ကဒါဂံရဲ့အဲ့ဒါကိုဘာလို့ခေါ်လဲအဆံကိုသွားတဲ့သူတဲ့ပြောကြည့်ပါဦးအဆံကိုသွားတဲ့သူအဲ့လိုဆိုတော့ဘယ်နှမျိုးရသွား2မျိုးရသွားအစုံကိုသွားတဲ့သူရဲ့အဆံကိုသွားတဲ့သူရဲ့နောက်နံပါတ်3ကျတော့ခိုင်ခိုင်မြဲမြဲရက်တည်နေတဲ့သူရဲ့ပြောကြည့်ပါဦးခိုင်ခိုင်မြဲမြဲရက်တည်နေတဲ့သူရဲ့ခိုင်ခိုင်မြဲမြဲရက်တည်နေတဲ့သူဆိုတာကအနာဂံပုဂ္ဂိုလ်ကိုပြောတာဘယ်သူကိုပြောတာအနာဂံပုဂ္ဂိုလ်ကိုပြောတာတို့သူတော်စင်များအနာဂံဖြစ်တဲ့ပုဂ္ဂိုလ်များဒီဘဝကနေသေဆုံးသွားရင်အဲ့ဒီပုဂ္ဂိုလ်ဒီလူပြည်ကိုလည်းပြန်မလာဘူးနတ်ပြည်ကိုလည်းမသွားဘူးသုဒ္ဓဝါဒဗြဟ္မပြည်ကိုသွားကြတယ်ဘယ်ကိုသွားကြသုဒ္ဓဝါဒဗြဟ္မပြည်ကိုသွားကြတယ်အဲ့ဒီဗြဟ္မပြည်ကိုရောက်တဲ့ပုဂ္ဂိုလ်ဒီအောက်လူပုံတွေနတ်ပုံတွေပြန်ဆင်းသေးလားမဆင်းတော့အဲ့ဒီပုံမှာစွဲစွဲမြဲမြဲရက်တည်သွားတယ်အဲ့ဒါကြောင့်စွဲစွဲမြဲမြဲရက်တည်တဲ့သူဆိုတာဘဇုကိုရည်ညွှန်းတာလဲပြောရင်အနာဂံပုဂ္ဂိုလ်ကိုရည်ညွှန်းတာတဲ့ဘဇုကိုရည်ညွှန်းတာအနာဂံပုဂ္ဂိုလ်ကိုရည်ညွှန်းတာအဲ့လိုဆိုတော့ဘယ်နှမျိုးရသွား3မျိုးရသွားပြောကြည့်ပါဦးဗါတယ်လေအစုံကိုသွားတဲ့သူအဆံကိုသွားတဲ့သူခိုင်ခိုင်မြဲမြဲရက်တည်တဲ့သူဘယ်နှမျိုးရကဲနောက်ဆုံးတစ်မျိုးကျတော့တန္တရာရဲ့တစ်ဖက်ကန်းကိုရောက်တဲ့သူတဲ့ပြောကြည့်ပါဦးတန္တရာရဲ့တစ်ဖက်ကန်းကိုရောက်တဲ့သူတန္တရာရဲ့တစ်ဖက်ကန်းကိုရောက်သွားတဲ့သူဆိုတော့ဒီလောကထဲပြန်လာသေးလားမလာတော့ဘူးအဲ့ဒီပုဂ္ဂိုလ်ကျတော့ဘယ်သူကိုရည်ညွှန်းတယ်လဲပြောတော့ယဟန္တာကိုရည်ညွှန်းတယ်တဲ့ဘယ်သူကိုရည်ညွှန်းတာယဟန္တာကိုရည်ညွှန်းတယ်အဲ့ဒါကြောင့်မို့လောကလူသားတွေအများကြီးရှိပေမဲ့ဒီ4မျိုးတည်းကိုထည့်ကြည့်လိုက်ရင်အကုန်လုံးဒီထဲမှာတင်ရှိပါတယ်တဲ့။ပေါင်းရင်ဘယ်နှမျိုး4မျိုးကဲပြန်ပြောကြည့်ပါဦး။ပါတယ်လေအစုံကိုသွားတဲ့သူအဆံကိုသွားတဲ့သူခိုင်ခိုင်မြဲမြဲရက်တည်နေတဲ့သူသန္တရာတစ်ဖက်ကန်းကိုရောက်တဲ့သူဘယ်နှမျိုးအေးအဲ့ဒီမှာကြည့်လိုက်လို့ရှိရင်အစုံကိုသွားတယ်ဆိုတာခုနပြောခဲ့တဲ့အတိုင်းအန္ဓဘာလပုထုဇဉ်တွေကိုပြောတာတဲ့ဘုသူကိုပြောတာအန္ဓဘာလပုထုဇဉ်တွေကိုပြောတာအေးနောက်အဆံကိုသွားတဲ့သူဆိုတာကသီလဝန္တပုထုဇဉ်ရဲ့သောတာပန်ရဲ့တက္ကဒါဂံရဲ့ကိုပြောတာတဲ့နောက်ခိုင်ခိုင်မြဲမြဲယက်တည်နေနိုင်တဲ့သူဆိုတာဘုသူကိုပြောတာအနာဂံပုဂ္ဂိုလ်ကိုပြောတာနောက်တန္တရာတစ်ဖက်ကန်းကိုရောက်သွားတဲ့သူဆိုတာဘု து ကိုပြောတာယဟန္တာပုဂ္ဂိုလ်ကိုပြောတာတဲ့အဲ့ဒါဒီပင်ဗုဒ္ဓဘာသာရဲ့ပန်းနိုင်မယ်နောက်ဆုံးနိဗ္ဗာန်ထိရောက်အောင်သွားဖို့မလိုဘူးလားလိုတယ်အဲ့လိုဆိုတော့လောကထဲမှာသွားပြီးတော့ကြည့်လိုက်ရင်ဒီလူမျိုး4မျိုးလောကထဲမှာမရှိဘူးလားအေးရှင်းဆုံးကကြည့်လိုက်တဲ့အစုံကိုသွားတဲ့သူကိုသွားပြီးတော့ကြည့်လိုက်ရင်
သူ့မှာလည်းပဲဘာတရားမှဒုသူတော်စင်များမရှိဘူးသိအောင်လည်းမလုပ်ဘူးသိလည်းမသိဘူးဘာသာရေးနဲ့ပတ်သက်လို့လည်းလုံးဝမလုပ်ဘူးဆိုတော့အဲ့ဒီပုဂ္ဂိုလ်ဒီတန်တရာထဲမှာတလဲလဲမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်တဲ့အဲ့လိုဆိုတော့ဒီနေရာမှာသူတို့စုံနေဆိုတော့အဲ့ဒီစုံခြင်းရဲ့အကြောင်းကိုလည်းပဲသိရမယ်တဲ့ဘာလို့စုံတာလဲအစုံကိုဘာလို့သွားတာလဲဘာလို့ဟိုးနောက်ဆုံးဖြစ်တဲ့အပေထိဒီပုဂ္ဂိုလ်ကစုံဆင်းသွားနိုင်တာလဲလို့ပြောရင်စုံခြင်းရဲ့အကြောင်းနှစ်ပါးရှိတယ်တဲ့ပြောကြည့်ပါဦးစုံခြင်းရဲ့အကြောင်းနှစ်ပါးရှိတယ်အဲ့ဒါကဘာလဲပြောတော့နံပါတ်1ကကာမဂုဏ်အာယုံများကိုလိုက်စားခြင်းတဲ့ပြောကြည့်ပါဦးကာမဂုဏ်အာယုံများကိုလိုက်စားခြင်းကာမဂုဏ်နဲ့ပဲပြောနေတာတဲ့ကာမဂုဏ်ဆိုတာကတို့သူတော်စင်များအာယုန်နေမရှိဘူးလားအာယုန်၅ပါးရှိတယ်ရူပါယုန်သတ္တယုန်ခန္ဓာယုန်ရတ္တယုန်ခုဋ္ဌဘာယုန်ဘယ်နှမျိုးလဲအဲ့ဒီ၅မျိုးနဲ့ပဲ तू ကအချိန်ကုန်နေတယ်ရူပါယုန်ဆိုရင်သက်ရှိလှလှပပလည်းပဲရလိုက်ချင်တာပဲသက်မဲ့လှလှပပလည်းပဲရလိုက်ချင်တာပဲဘယ်ဟာကြည့်ကြည့်သူ့ရဲ့ဒီရကျင်တဲ့စိတ်ပြီးအမြဲတမ်းလွှမ်းမိုးပြီးတော့နေတယ်တစ်ခုပြီးတစ်ခုရကျင်တယ်တစ်ခုပြီးတစ်ခုရနေတယ်ခံစားနေရတယ်ဒီရူပါယုံနဲ့ပတ်သက်လို့ तू အားရတယ်ကိုမရှိဘူးအဲ့ဒါမျိုးဖြစ်ပြီးတော့ရူပါယုံကိုနှစ်ကာလိုက်စားသူတွေရှိသလားမရှိဘူးလားရှိတယ်တချို့ကကျတော့တတ္တာယုံသမားတွေဘာသမားတွေတတ္တာယုံသမားတွေဆိုတာအတန်နဲ့ပတ်သက်ပြီးတော့ဘယ်အတန်မျိုးတို့ကကြိုက်တာဘယ်သချင်းမျိုးကိုကြိုက်တာဘယ်လိုမျိုးကိုကြိုက်တာဆိုပြီးတော့အဲ့ဒါနဲ့ပဲတစ်လျှောက်လုံးနေသွားပြီးတော့ဘာမှထွေထူးထူးကုသိုလ်ကောင်းမှုဆိုတာလုပ်သွားတာမရှိဘူးတဲ့အဲ့ဒါမျိုးကာမဂုဏ်နဲ့ပြောတာလဲရှိသလားမရှိဘူးလားချို့ကရူပါယုံနဲ့ပြောတာတချို့ကဘာနဲ့ပြောတာတတ္ထာယုံနဲ့ပြောတာတချို့ကကျတော့ဘာနဲ့ပြောတယ်လဲဆိုတော့ခန္ဓာယုံနဲ့ပြောတယ်တဲ့အနတ်နဲ့ပြောတာဘာနဲ့လဲအနတ်နဲ့တို့သူတော်စင်များအနတ်ဆိုတော့တို့ကဘယ်လိုအနတ်လေးတွေဘယ်လိုအနတ်လေးတွေဆိုရင်ငါကသဘောကျတယ်ဘယ်အနတ်ကိုသဘောကျတယ်ဘယ်အနတ်ကိုတော့သဘောမကျဘူးဒါမျိုးတွေမရှိဘူးလားအဲ့ဒါတွေနဲ့ကြည်တယ်ပဲသူ့စိတ်ကတန်နေပြီးဒီပေါ်မှာပဲပျော်နေတယ်အဲ့ဒီပုဂ္ဂိုလ်ဒီလည်းပဲတို့သူတော်စင်များတန်တရာလွတ်ဖို့လွယ်ရဲ့လားတန်တရာလွတ်ဖို့ဆိုတာဝေးပဲအဲ့ဒါကြောင့်မို့တချို့ကရူပါယုံနဲ့ပြောတယ်တချို့ကတတ္ထာယုံနဲ့ပြောတယ်တချို့ကခန္ဓာယုံနဲ့ပြောတယ်တချို့ကဘာနဲ့ပြောရတ္တယုံနဲ့ပြောတယ်အစားတောက်နဲ့တချို့ကပြောတယ်အချိုလေးမှအချင်းလေးမှဘယ်လိုလေးမှဘယ်ဟင်းလေးမှဘယ်အစားတောက်မျိုးမှအဲ့ဒါမျိုးအစားတောက်ကိုသိပြီးတော့တက်မှတ်တာဒါမျိုးတွေလည်းမရှိဘူးလားအဲ့ဒီဘက်မှာပဲပြောနေတယ်ဘာကုသိုလ်ကောင်းမှုလုပ်ဖို့မှခေါင်းထဲမှာမရှိဘူးဘာသာရေးနဲ့ပတ်သက်လို့ဘယ်လိုသိအောင်လေးလုပ်လိုက်မယ်ဆိုတဲ့အသည့်ဘာမှမရှိဘဲနဲ့နေတဲ့သူတွေလောကမှာမရှိဘူးလားရှိတယ်အဲ့ဒါကြောင့်တချို့ကရူပါယုံနဲ့ပြောတယ်တချို့ကတတ္ထာယုံနဲ့ပြောတယ်တချို့ကခန္ဓာယုံနဲ့ပြောတယ်တချို့ကရတ္တယုံနဲ့ပြောတယ်တချို့ကအတွေ့အထိနဲ့ပြောတယ်တဲ့ဘာနဲ့ပြောတာအတွေ့အထိနဲ့ပြောတာအတွေ့အထိကောင်းကောင်းလေးတွေသူရနေရင်အဲ့ဒီအတွေ့အထိနဲ့တို့သူတော်စင်များတချို့ကကာမဂုဏ်အတွေ့အထိမရှိဘူးလားအဲ့ဒီအတွေ့အထိနဲ့ပျော်နေတဲ့ပုဂ္ဂိုလ်သွားပြီးတော့ကြည့်လိုက်ရင်လေဒီကာမဂုဏ်ဘက်ပဲသူ့စိတ်ထဲမှာရှိတယ်တစ်မျိုးပြီးတစ်မျိုးလိုက်စားခြင်းနဲ့စိတ်ပဲရှိနေတယ်ထိမ့်ချုပ်နိုင်တဲ့စွမ်းအားသူ့မှာရှိရလားမရှိဘူးအဲ့ဒါမျိုးဖြစ်ပြီးတော့လောကမှာလူပွေတို့လူရှုပ်တို့အမျိုးသားရောအမျိုးသမီးရောဒါမျိုးတွေမရှိဘူးလားအဲ့ဒီဘက်မှာပျော်မွေ့သွားပြီးတော့ကုသိုလ်လုပ်ဖို့ရဘာမှစိတ်ထဲမှာမရှိရင်အဲ့ဒီပုဂ္ဂိုလ်သည်စုံနေတာလားဆန်းနေတာလားစုံနေတာပဲအဲ့ဒါစုံရခြင်းရဲ့အကြောင်းထဲမှာအန္တဘာလဘုထုဇဉ်ဖြစ်ကြတဲ့ပုဂ္ဂိုလ်များဘာလို့အစုံကိုသွားနေတာလဲပြောရင်ကာမဂုဏ်မှာပျော်နေလို့ဘယ်မှာပျော်နေလို့ကာမဂုဏ်မှာပျော်နေလို့အဲ့ဒါကြောင့်မို့ဒုသူတော်စင်များခုလောကလူသားရဲ့ဘဝကြည့်ရင်ကာမဂုဏ်နေနဲ့နေကြတာမရှိဘူးလားရူပါယုံနဲ့နေတယ်တန်နေလဲနားထောင်တာပဲဒီဘက်ကအနတ်လဲဒီရနေတာပဲအစားတောက်လဲစားနေတာပဲအတွေ့အထိလဲရှိနေတာဒါပေမဲ့ဒီလုပ်ငန်းစဉ်တွေနဲ့တင်ကိုယ့်ဘဝကိုပုံအပ်ထားတာမဟုတ်ဘဲနဲ့တစ်ဖက်ကထိုးဖောက်ပြီးတော့ဘာသာရေးတက်နိုင်သမျှစွန့်နိုင်သမျှလုပ်ဖို့မလိုဘူးလားဘာသာရေးနဲ့ပတ်သက်လို့စာပေလေးတွေဖတ်မယ်
ဘာသာရေးနဲ့ပတ်သက်လို့ကိုယ့်ရဲ့စိတ်ဓာတ်လေးတွေငြိမ်းချမ်းရငြိမ်းချမ်းချောင်းလေးတွေရှာဖွေမယ်လုပ်လို့မရဘူးလားအဲ့ဒါမျိုးလေးတွေတစ်ဖက်တစ်လမ်းကလည်းလုပ်ရအဲ့ဒါမျိုးဘာမှမလုပ်ဖဲနဲ့ဒီကာမဂုဏ်၅မျိုးကိုပဲတစ်မျိုးပြီးတစ်မျိုးပတ်ပြီးတော့ခံစားနေရင်အဲ့ဒီပုဂ္ဂိုလ်ဒီဘာသမားလဲအစုံသမားသူစုံနေရတာဒီအဲ့ဒီကာမဂုဏ်ကြောင့်စုံနေရတာတဲ့ဘာကြောင့်စုံနေရတာအေးအဲ့ဒါကာမဂုဏ်ကိုခံစားလို့စုံနေရတယ်နောက်နံပါတ်2ကကြတော့မကောင်းမှုအကုသိုလ်တို့ကိုပြုလုပ်ခြင်းတဲ့ပြောကြည့်ပါမကောင်းမှုအကုသိုလ်တို့ကိုပြုလုပ်ခြင်းစုံရခြင်းရဲ့အကြောင်းထဲမှာနံပါတ်1ကကာမဂုဏ်ခံစားခြင်းနံပါတ်2ကမကောင်းမှုအကုသိုလ်ကိုပြုလုပ်ခြင်းတဲ့ပြောကြည့်ပါမကောင်းမှုအကုသိုလ်ကိုပြုလုပ်ခြင်းအေးမကောင်းမှုအကုသိုလ်ကတော့ခဏခဏလဲပြောဒုသူတော်စင်တို့လဲသိနေလိမ့်မယ်မကောင်းမှုလုပ်တာဒီ3မျိုးနဲ့လုပ်နေကြတာဘယ်နှမျိုးနဲ့3မျိုးနဲ့လုပ်တယ်ကာယကံနဲ့လုပ်တယ်ဝစီကံနဲ့လုပ်တယ်မနောကံနဲ့လုပ်တယ်ကာယကံနဲ့လုပ်တယ်ဆိုတာဦးဇင်းတို့ဒီခန္ဓာကိုယ်ကြီးကိုအသုံးချပြီးတော့မကောင်းမှုလုပ်တာကိုပြောတာခန္ဓာကိုယ်ကိုအသုံးချပြီးတော့လုပ်တဲ့မကောင်းမှုကအများသိတဲ့အတိုင်းဘယ်နှမျိုးရှိလဲ3မျိုးရှိတယ်ဘယ်နှမျိုး3မျိုးရှိတယ်သက်ဖြတ်နှိပ်စက်ညှဉ်းပန်းခြင်းပြောကြည့်ပါသက်ဖြတ်နှိပ်စက်ညှဉ်းပန်းခြင်းအေးတိရစ္ဆာန်လေးတွေကိုတတ်တယ်နှိပ်စက်တယ်ညှဉ်းပန်းတယ်လူသားချင်းချင်းကိုနှိပ်စက်တယ်ညှဉ်းပန်းတယ်တတ်တယ်အဲ့ဒီပုဂ္ဂိုလ်ဒီစုံနေတာလားဆန်းနေတာလားစုံမဲ့အလုပ်တွေကို तू လုပ်နေတာဘယ်တော့မှအဲ့ဒီပုဂ္ဂိုလ်လွတ်မှာမဟုတ်ဘူးဟုတ်တယ်မဟုတ်လားအဲ့ဒါကာယကံနဲ့လုပ်တဲ့အကုသိုလ်နောက်နံပါတ်2ကိုကြည့်လို့ရှိရင်သူတစ်ပါးပစ္စည်းခိုးယူခြင်းတဲ့ပြောကြည့်ပါသူတစ်ပါးပစ္စည်းခိုးယူခြင်းအေးသူတစ်ပါးပစ္စည်းကိုတို့သူတော်စင်များလူသားသည်သူပဲဖြစ်ဖြစ်ကိုယ်ပဲဖြစ်ဖြစ်ကိုယ်ပိုင်တဲ့ပစ္စည်းကိုတက်မှတ်တွေ့တာကြတဲ့ပုဂ္ဂိုလ်ကြီးတယ်ပဲအဲ့ဒီသူ့ပစ္စည်းကိုသွားပြီးတော့ကိုကနေခိုးလိုက်မယ်ဝှက်လိုက်မယ်ဆိုရင်သူစိတ်ချမ်းသာနိုင်လေလားစိတ်မချမ်းသာနိုင်တော့ဘူးဒီဟာနဲ့တင်တနှုတ်နှုတ်ဖြစ်ရအဲ့ဒီမကောင်းမှုအကုသိုလ်ကိုလုပ်ရင်တို့သူတော်စင်များအဲ့ဒီပုဂ္ဂိုလ်သည်သူဘာလုပ်တာလဲပြောတော့စုံရာစုံကြောင်းသူလုပ်လိုက်တာပဲအဲ့ဒါကြောင့်သက်ဖြတ်နှိပ်စက်ညှဉ်းပန်းတာရဲ့သူတစ်ပါးပစ္စည်းခိုးတာရဲ့နောက်နံပါတ်3ကျတော့သူတစ်ပါးသာမယာပြစ်မှားစော်ကားခြင်းတဲ့ပြောကြည့်ပါသူတစ်ပါးသာမယာပြစ်မှားစော်ကားခြင်းအေးသူတစ်ပါးသာမယာပြစ်မှားတယ်စော်ကားတယ်အခုဒီခေတ်ထဲမှာကြည့်ကြည့်ရင်ကြောက်စရာမကောင်းဘူးလားအေးကြောက်စရာကောင်းတာတွေအများကြီးရှိတယ်နော်အာရမတွေအများကြီးဖြစ်လာကြတယ်အာရမလွန်ကျူးတာတွေဖြစ်လာကြတယ်အရွယ်မရောက်တဲ့ကလေးတွေကစအာရမတွေလွန်ကျူးလာကြတယ်ဒါသည်ဘာလဲပြောရင်ဥစဉ်တို့နိုင်ငံသည်တကယ်တမ်းကတော့ developed country မဟုတ်ဘဲနဲ့ developing country ဖြစ်နေတာနော်တိုးတက်ဆဲနိုင်ငံတိုးတက်ပြီးမဟုတ်ဘူးပေါ့တိုးတက်ဆဲဆိုတဲ့အခါကျတော့ technology ဘိုင်းတွေအများကြီးလောကထဲဝင်လာကြတယ်အဲ့ဒါမျိုး technology တွေအများကြီးဝင်လာတော့လွယ်ကူကူနဲ့တယ်တို့သူတော်စင်များနော်ကောင်းတာရောမကောင်းတာရောဒီခေတ်မှာလွယ်ကူကူနဲ့လုပ်လို့မရဘူးလားဥပမာအဖြစ် internet ချိတ်ထားတယ်ပဲထား internet ကိုအကြောင်းပြုပြီးတော့ကိုသုံးမယ်ဆိုရင်တကယ် educated person တယောက်ဖြစ်အောင်လုပ်လို့လည်းရတယ်တကယ် religious person ဖြစ်အောင်လည်းလုပ်လို့ရတယ်ဘာသာရေးသမားကောင်းကောင်းဖြစ်အောင်လုပ်လို့လည်းရတယ်ပညာရေးသမားကောင်းကောင်းဖြစ်အောင်လုပ်လို့လည်းရတယ်အဲ့ဒီ internet ကိုသုံးပြီးတော့တို့သူတော်စင်များကိုမသိသေးတဲ့အကြောင်းအရာလေးတွေလိုက်ပြီးတော့သိပ္ပံဝါဒနာပိုင်းလဲသိပ္ပံနဲ့ပတ်သက်တဲ့အကြောင်းအရာတွေကျန်တဲ့အကြောင်းအရာတွေသိပညာဆိုရင်လဲသိပညာနဲ့ပတ်သက်တဲ့အကြောင်းအရာတွေဒီအကြောင်းအရာတွေကိုအင်တာနက်မှာလွယ်ကူမရနိုင်ဘူးလားရနိုင်တယ်အဲ့ဒါမျိုးပညာပိုင်းတွေရနိုင်တယ်လို့ဘာသာရေးပိုင်းလည်းပဲအလွယ်တကူရနိုင်သီလအကြောင်းရကျင်သလားတို့သူတော်စင်များရိုးရိုးကိုယ့်ဘက်ကို article လေးတွေယူကျင်သလားဒါမှမဟုတ်ရင် PDF file နဲ့ရကျင်သလား PDF file နဲ့ရကျင်တယ်ဆိုရင်လည်းပဲစာလေးသာအတော်သင့်ရိုက်ထည့်လိုက်နော် PDF of morality ပေါ့ and Buddhism ဘုရားဘာသာမှာလာရှိတဲ့သီလ PDF file ရကျင်တယ်ဆိုရင်ရိုက်တာထည့်လိုက်အထဲထဲမှာ PDF file မှာနော်အများကြီးပါပြုတ်ကြလာလေအဲ့ဒါကိုကိုကနေပြီးတော့ download လုပ်မယ်လုပ်ထားပြီးတော့ကိုယ့်ဘက်ကို file လေးတွဲထားပြီးတော့သီလအကြောင်းဖတ်ကြည့်လို့မရဘူးလားရတယ်နော်တရားအထုတ်နည်းစနစ်တွေရကျင်တယ်ဆိုရင်လည်းပဲအတူတူပဲ how to take a meditation in Buddhism ကိုကဒီထဲမှာ Buddhism ထဲမှာလည်းထေရဝါဒရကျင်တယ်ဆိုရင် how to take a meditation in ထေရဝါဒ Buddhism ရိုက်ထဲလိုက်လို့ရှိရင်ထေရဝါဒဗုဒ္ဓဘာသာရဲ့တရားအထုတ်နည်းစနစ်တွေ
ဒီခေတ်ထဲမှာအလွယ်တကူအင်တာနက်ကနေ download လုပ်ပြီးကြည့်လို့မရဘူးလားဒီခေတ်မှာအလွယ်တကူရတယ်တစ်ဖက်ကအဲ့ဓာတွေရတယ်လို့ဒုသူတော်စင်များပျက်စီးကြောင်းတွေလည်းအများကြီးမရှိဘူးလားအဲ့ဒီမှာသွားပြီးတော့ကြည့်လိုက်လို့ရှင်ရင်စုံနေအောင်ပဲဇက်ကားတွေတင်ထားရင်လည်းကောင်းတဲ့ကားရောမကောင်းတဲ့ကားရောတို့မျိုးစုံတင်တာတွေမရှိဘူးလားအဲ့ဒါမျိုးတွေဖြစ်ပြီးတော့ဒါတွေကိုလမ်းလွဲပြီးတော့လိုက်စားမယ်ဆိုရင် developing country သမားတွေဒီပြဿနာအများကြီးတက်เสียရှိတယ်ဟုတ်တယ်မဟုတ်လားပြဿနာတွေအများကြီးတက်ပြီးတော့အခုအာရမမှုတွေဖြစ်တယ်လူသက်မှုတွေဖြစ်တယ်ဆိုတာချို့ကားခိုးမှုတွေဘာမှမဟုတ်ဘဲနဲ့သူတို့ဘာကိုနော်ဦးဇင်းတို့ဒီမန္တလေးဖြစ်သွားတာကိုပဲကြည့်ကြည့်ပေါ့ဘာမှမဟုတ်ဘဲနဲ့ကျုံတောင်းကနေပြီးတော့ဟိုဆိုင်ကယ်စီးပြီးနောက်ကလာတဲ့လူကိုဓာတ်နဲ့လိုက်ခုတ်တာတွေပဲကြည့်ကြည့်ပေါ့အဲ့ဒီပြဿနာမျိုးတွေဆိုတာဒါအင်တာနက်တွေမှာတို့သူတော်စင်များသူတို့လောက်ကြတဲ့နင်ဂျာတွေကိုချို့ကြည့်တယ်ချို့ကလူဆိုးကိုင်းတွေကိုအတုခိုးပြီးတော့ကြည့်တယ်အဲ့ဒါမျိုးကြည့်ပြီးတော့သွားပြီးတော့အကောင့်ထဲပေါ်တယ်လမ်းလွဲမယ်ဆိုရင်လည်းလွဲစရာတွေဒီကထဲမှာအများကြီးမရှိဘူးလားဘာပဲပြောပြောတို့သူတော်စင်များကတော့ကာမဂုဏ်နဲ့ပတ်သက်ပြီးတော့လွန်လွန်ကျူးကျူးအဆင့်ထိမဖြစ်အောင်သူတစ်ပါးသားမယားတွေနဲ့ပတ်သက်ပြီးထိမ့်သိမ့်မှုလိုသလားမလိုလားလိုတယ်အဲ့ဒါကာယကံနဲ့လွန်ကျူးတဲ့ဒါအကုသိုလ်၃မျိုးသက်ဖြတ်နှိပ်စက်ညှဉ်းပန်းခြင်းသူတစ်ပါးပစ္စည်းကိုခိုးယူခြင်းသူတစ်ပါးသားမယားကိုပြစ်မှားစော်ကားခြင်းအဲ့ဒါဒီကာယကံ body action နဲ့လွန်ကျူးတဲ့အကုသိုလ်၃မျိုးတဲ့နောက်တစ်ခုကဘာပဲ action ပိုင်းပေါ့ဒီနှုတ်ဝစီနဲ့လည်းပဲအကုသိုလ်လွန်ကျူးတာတွေရှိတယ်နှုတ်ကလည်းပဲကောင်းတာပြောလည်းပဲမရဘူးလားကောင်းတာလေးတွေပြောလဲရတယ်မကောင်းတာတွေပြောလဲမရဘူးလားရတယ်ဒီနေရာမှာဘုရားရှင်ကိုရောမြတ်ကမကောင်းတာတွေပြောပြီးတော့အကုသိုလ်ဖြစ်မှဆိုတဲ့အတွက်ကြောင့်မို့နှုတ်နဲ့လွန်ကျူးတဲ့အကုသိုလ်၄မျိုးပြတယ်ဘယ်နှမျိုးပြ၄မျိုးပြလိန်ညာပြောဆိုခြင်းတဲ့ဘာလို့ချင်းလိန်ညာပြောဆိုခြင်းလိန်ရင်အကုသိုလ်မဖြစ်ဘူးလားဖြစ်တယ်ကိုလိန်လိုက်တာကိုတစ်ဖက်ကအဟုတ်ထင်ပြီးတော့သွားလို့ကိုကကြောက်တွန်းလိုက်တာကို तू ကအဟုတ်ထင်ပြီးသွားပြီးတော့လှုပ်ရင်သူ့ဘဝဒုက္ခရောက်အဲ့ဒီတိုင်းရောက်တဲ့အတွက်ကြောင့်ကို့မှာအပြစ်ရှိတယ်တဲ့အဲ့ဒါကြောင့်လိန်ညာပြောဆိုခြင်းနောက်နံပါတ်2ကယံတိုက်ပေးခြင်းတဲ့ဘာလို့ချင်းယံတိုက်ပေးခြင်းလူချင်းယံတိုက်ပေးတယ်အဖွဲ့အစည်းတစ်ခုနဲ့တစ်ခုယံတိုက်ပေးတယ်လူမျိုးချင်းချင်းယံတိုက်ပေးတယ်ဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးတွေယံတိုက်ပေးရင်လေအဲ့ဒီယံတိုက်ပေးတဲ့နောက်ွယ်ကနေတဆင့်ဆက်ပြီးတော့ဒုသူတော်စင်များပြဿနာတွေဇင်လိုက်ဇက်တိုက်တက်လာရင်ကိုယံတိုက်ပေးတာဖြစ်တဲ့အတွက်ကြောင့်ကို့မှာလည်းအကုသိုလ်မဖြစ်ဘူးလားဖြစ်တယ်အဲ့ဒါကြောင့်လိန်ညာပြောဆိုခြင်းရဲ့ယံတိုက်ပေးခြင်းရဲ့နောက်တစ်ခုကကြင်ကြံထန်ထန်ပြောဆိုခြင်းတဲ့ဘာလို့ချင်းကြင်ကြံထန်ထန်ပြောဆိုခြင်းနှုတ်ဝစီကိုမထိမ့်ဘူးပြောခြင်းဟာအကုန်ပြောတယ်ရိုင်းဆိုင်နေပြောတယ်အော်ကြီးရဲ့ကျင်နဲ့ဆဲတယ်ဆိုတယ်ဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးလုပ်ငန်းတွေကိုဒုသူတော်စင်များလုပ်ရင်လေအဲ့ဒါနှုတ်နဲ့အကုသိုလ်လုပ်တာတဲ့ဘာနဲ့နှုတ်နဲ့အကုသိုလ်လုပ်တာအဲ့ဒါကြောင့်လိန်ညာပြောဆိုခြင်းရဲ့ယံတိုက်ပေးခြင်းရဲ့ကြံကြံထန်ထန်ပြောဆိုခြင်းရဲ့နောက်ဆုံးတစ်မျိုးကြတော့အကျိုးမရှိတဲ့စကားကိုပြောဆိုခြင်းတဲ့ပြောကြည့်ပါအကျိုးမရှိတဲ့စကားကိုပြောဆိုခြင်းသူတစ်ပါးရဲ့ဘဝသူတစ်ပါးရဲ့မကောင်းကြောင်းအဲ့ဒါတွေနဲ့ပတ်သက်ပြီးတော့ဟိုပြောဒီပြောအတင်းဖြင်းလှက်ပတ်ပြီးတော့ပြောအဲ့ဒါမျိုးတွေပြောရင်အဲ့ဒီပုဂ္ဂိုလ်ဒီနှုတ်နဲ့အကုသိုလ်လုပ်တာတဲ့ဘာနဲ့အကုသိုလ်လုပ်တာအဲ့ဒါကြောင့်နှုတ်ဝစီနဲ့လုပ်တဲ့အကုသိုလ်ကဘယ်နှမျိုး၄မျိုးရှိတယ်လိန်ညာပြောဆိုခြင်းရဲ့ယံတိုက်ပေးခြင်းရဲ့ကြံကြံထန်ထန်ပြောဆိုခြင်းရဲ့အကျိုးမရှိတဲ့စကားကိုပြောဆိုခြင်းရဲ့အဲ့ဒီလုပ်ငန်းတွေကိုလုပ်နေရင်အဲ့ဒီပုဂ္ဂိုလ်ဒီစုံနေမှာလားဆံသွားမှာလားစုံနေမှာပဲအစုံကြီးတဲ့ပဲသွားလိမ့်မယ်နှိမ့်ပြီးထက်နှိမ့်တဲ့ဘဝတွေရောက်မယ်ဒီဘဝကောင်းနေရင်အဲ့ဒီလုပ်ငန်းတွေလုပ်ရင်နှိမ့်မယ်အောက်တန်းကြမယ်မကောင်းတဲ့ဘုံဌာနတွေရောက်မယ်လူပြန်ဖြစ်အောင်တော့ဒုသူတော်စင်များမပြည့်မစုံစင်စင်ရဲရဲခန္ဓာကိုယ်မပြည့်မစုံတဲ့ဘဝမျိုးတွေမရောက်နိုင်ဘူးလားရောက်နိုင်တယ်အဲ့ဒါကြောင့်မို့ဒုသူတော်စင်များလောကမှာနေတဲ့အခိုက်အတန့်ကာယကံအကုသိုလ်လည်းမလုံးနဲ့ဝစီကံအကုသိုလ်လည်းမလုံးနဲ့နောက်တစ်ခုကကြတော့မနောကံနဲ့လှုပ်တဲ့အကုသိုလ်တဲ့ဘာကံနဲ့မနောကံနဲ့လှုပ်တာ mental action ပိုင်းနေပေါ့နော်မနောကံနဲ့လှုပ်တဲ့အကုသိုလ်က၃မျိုးရှိတယ်
era bari le pioro duraba pisigo a chong yao jansi jin yojiba duraba pisigo a chong yao jansi jin dege tha lauda ro maဟုတ်သေးဘူးသူ့ဘာသာသူထိုင်ရင်းနဲ့ဘာလုပ်တာကြံစည်နေတာဘယ်လိုရအောင်လုပ်မယ်ဘယ်လိုရအောင်လုပ်လိုက်ရင်သူ့ပစ္စည်းတော့ဘယ်လိုလုပ်လိုက်ရင်တော့ထွက်လာမှာအဲ့ဒါမျိုးသူတစ်ပါးပစ္စည်းကိုအချောင်ရအောင်ကြံရင်စိတ်နဲ့အကုသိုလ်လုပ်နေတာတဲ့ဘာနဲ့လုပ်နေတာစိတ်နဲ့အကုသိုလ်လုပ်နေတာနောက်နံပါတ်2ကသူတစ်ပါးဘဝကိုဖြက်လို့ဖြက်စည်းကြံစည်ခြင်းတဲ့ပြောကြည့်ပါသူတစ်ပါးဘဝကိုဖြက်လို့ဖြက်စည်းကြံစည်ခြင်းအေးဘယ်လိုများကြောက်တွန်းရမလဲဘယ်လိုများဒုက္ခပေးရမလဲဘယ်လိုလှုပ်လိုက်ရင်သူတို့စီးပွားပြတ်မလဲအဲ့ဒါတွေကိုထိုင်ပြီးတော့ကြံနေရင်အဲ့ဒီပုဂ္ဂိုလ်ဒီဘာနဲ့အကုသိုလ်လုပ်နေတာမနောကံစိတ်နဲ့အကုသိုလ်လုပ်နေတာတဲ့ဘယ်နှချက်ရနှစ်ချက်ရသူတစ်ပါးပစ္စည်းကိုအချောင်ရအောင်ကြံစည်ခြင်းရဲ့သူတစ်ပါးဘဝကိုဖြက်လို့ပျက်စီးဖြစ်အောင်ကြံစည်ခြင်းရဲ့နောက်နံပါတ်3ကျတော့အမြင်အယူလွဲမှားခြင်းတဲ့ပြောကြည့်ပါအမြင်အယူလွဲမှားခြင်းဘယ်လိုတွေလွဲကုန်တယ်လဲပြောတော့ကောင်းတာလုပ်လေကောင်းကျိုးဆိုတာမရှိဘူးမကောင်းတာလုပ်လေမကောင်းကျိုးပေးတယ်ဆိုတာမရှိဘူးကောင်းတာဆိုးတယ်ဆိုတာလောကမှာမရှိဘူးတန်တရာလဲတယ်ဆိုတာမရှိဘူးရှိဘဝနောက်ဘဝဆိုတာမရှိဘူးအဲ့ဒါမျိုးတွေအလွဲအချော်ချော်စိတ်ထဲမှာဖြစ်ကုန်ရင်တို့သူတော်စင်များအဲ့ဒီပုဂ္ဂိုလ်ဒီအကုသိုလ်တွေမများဘူးလားများတယ်အဲ့ဒါကြောင့်မို့ကာယကံနဲ့လှုပ်တဲ့အကုသိုလ်က3မျိုးဝစီကံနဲ့လှုပ်တဲ့အကုသိုလ်က4မျိုးမနောကံနဲ့လှုပ်တဲ့အကုသိုလ်က3မျိုးပေါင်းလိုက်ရင်ဘယ်လောက်လဲ10မျိုးတဲ့အဲ့ဒီ10မျိုးသောအကုသိုလ်တွေကိုလှုပ်နေခြင်းသည်အဲ့ဒီပုဂ္ဂိုလ်ဒီစုံရာစုံကြောင်းတွေကိုလှုပ်နေတာတဲ့ဘာတွေကိုလှုပ်နေတာစုံရာစုံကြောင်းတွေကိုလှုပ်နေတာဘယ်မှာစုံကြောင်းလဲပြောတော့တန်တရာမှာစုံရာစုံကြောင်းတဖြည်းဖြည်းနဲ့စုံဆင်းသွားပြီးတော့အပေထိရောက်သွားတာတွေမရှိဘူးလားအေးအပေထိရောက်သွားဥပမာအဖြစ်ကြည့်ရင်ဒုသူတော်စင်များလွယ်လွယ်ကူကူကြည့်ရင်ဒေဝရတ်တို့ကြည်ပေါ့ဒေဝရတ်ဒီလူဖြစ်ခွင့်လဲရနောက်နန်းတွင်ထဲမှာမွေးဖွားတော့မင်းသားလည်းပဲဖြစ်နောက်ပိုင်းမှာသာသနာပေါင်းရောက်လာတော့ယဟန်အဖြစ်လဲသူရအဲ့ဒီကနေနောက်ပိုင်းပြောင်းသွားပြီးတော့ဘုရားရှင်ကိုတော်မြတ်ရဲ့ယံသူအဖြစ်ကိုပြောင်းသွားတာမရှိဘူးလားအဲ့လိုဆိုသူ့ဘဝသွားကြည့်ရင်အစုံသွားပြီးတော့သူလှုပ်တယ်အဲ့ဒီလိုလုပ်ငန်းတွေကိုလှုပ်တဲ့အတွက်ကြောင့်မို့အကုန်ဆုံးရှုံးသွားတယ်အခုဒီဘဝကသေတော့လည်းပဲတို့သူတော်စင်များကောင်းကောင်းသေရဲ့လားမသေရအောင်ဘလို့ဖြစ်သွားလဲမြေမျိုးပြီးတော့သေရတဲ့အစဉ်မျိုးဖြစ်သွားအဲ့ဒါမျိုးမျိုးပြီးတော့အောက်နော်ငရဲထိမရောက်ဘူးလားအေးအောက်ငရဲကိုရောက်ရတယ်အဝီစီငရဲကိုရောက်သွားတာမရှိဘူးလားအဲ့ဒါမျိုးအဝီစီငရဲကိုရောက်သွားရတယ်ဆိုကဲလူဘဝလည်းဆုံးရှုံးသွားတယ်သူရထားတဲ့မူရင်းအခွင့်အရေးဖြစ်တဲ့မင်းသားတစ်ပါးရဲ့ဘဝမျိုးလည်းမဆုံးရှုံးဘူးလားဆုံးရှုံးတယ်ယဟန်ဝိပေမဲ့နော်အဲ့ဒီယဟန်ဘဝနဲ့တင်တို့သူတော်စင်များမြေမျိုးရတယ်မြေမျိုးခံရတယ်ဆိုတော့သူ့ဘဝဒီအဲ့ဒါဒီအစုံလားအဆန်လားစုံဆင်းသွားတာအဲ့ဒါအောက်ဆုံးထိရောက်သွားတယ်သူလှုပ်လို့သူရောက်သွားတာကိုလှုပ်လေကိုလည်းပဲမရောက်နိုင်ဘူးလားရောက်သွားနိုင်တယ်အဲ့ဒါကြောင့်မို့တို့သူတော်စင်များတက်စွမ်းသမျှလောကမှာနေရင်အစုံလန်းကိုမလိုက်ပါနဲ့ဘယ်လန်းကိုမလိုက်နဲ့အစုံလန်းကိုမလိုက်နဲ့အစုံလန်းလိုက်တယ်ဆိုတာကာမဂုဏ်အာယုန်တွေကိုလိုက်စားခြင်းရဲ့နောက်နံပါတ်2ကအကုသိုလ်တွေကိုလွန်ကျူးခြင်းရဲ့ဘယ်နှမျိုးလဲ2မျိုးအဲ့ဒီ2မျိုးလုံနေသမျှအဲ့ဒီပုဂ္ဂိုလ်တန်ត្រာလွတ်ပါမလားမလွတ်ဘူးဆိုတာကိုတို့သူတော်စင်များကောင်းကောင်းနားလည်ရတရားတို့တရားမြတ်ရတာမရတာကတက္ကဏတရားသဘောကိုတော့သိထားဖို့လိုသလားမလိုလားလိုတယ်အဲ့ဒါကအစုံသမားစုံရခြင်းရဲ့အကြောင်းတရား2ပါးနောက်ရဲ့အကြောင်း3ပါးရှိတယ်တဲ့ဘာရဲ့အကြောင်းလဲဆံခြင်းရဲ့အကြောင်းတန်ត្រာကိုဆံတက်တာတဖြည်းဖြည်းနဲ့လွတ်မြောက်အောင်ယုံသွားတာအဲ့ဒါကလည်းပဲလမ်းစဉ်3ရက်ရှိတယ်တဲ့တို့သူတော်စင်များအဲ့ဒီလမ်းစဉ်3ရက်ဆိုတာလေအထွေအထူးမဟုတ်ဘူးအများသိပြီးသားလမ်းစဉ်တွေကိုဘုရားကနော်ဟောပေးထားတာအဲ့ဒါဘာလဲပြောတော့တန်ត្រာကိုဆံတက်ခြင်းနဲ့ဆိုရင်တဲ့
ဘာတွေလောက်ရမလဲပြောတော့ကာယကံတန့်ရှင်းရေးလောက်ရမယ်ဘာတန့်ရှင်းရေးကာယကံတန့်ရှင်းနေရကာယကံမတန့်ရှင်းသမျှအဲ့ဒီပုဂ္ဂိုလ်သည်တန္တရာအစုံဘဝကလွတ်ပါမလားမလွတ်နိုင်အဲ့ဒါကြောင့်ကာယကံတန့်ရှင်းရေးလောက်ရမယ်ကာယကံတန့်ရှင်းအောင်လုပ်တယ်ဆိုတာခုနပြောတဲ့၃ပါးကိုပဲတက်ဖြက်နှိမ့်ဆက်ညှင်းဆဲမှုတွေမဖြစ်အောင်တက်နေသမျှထိမ့်သိမ်းရမယ်ပြောကြည့်ပါဦးတက်ဖြက်နှိမ့်ဆက်ညှင်းဆဲမှုတွေမဖြစ်အောင်တက်နေသမျှထိမ့်သိမ်းရထိမ့်သိမ့်တဲ့နေရာမှာလည်းပဲခုတော်တော်များများတို့သူတော်စင်များတာမန်ပုဂ္ဂိုလ်မှာကြည့်လိုက်လို့ရှိရင်ကဲလူတယောက်တတ်ဖို့ဆိုတာမခဲရင်ဘူးလားခဲရင်နေတို့သူတော်စင်များမူရင်းစိတ်ကသာနုညံ့နေတဲ့လူတယောက်ဆိုရင်လူတယောက်ကိုတတ်ပြစ်လိုက်ဖို့ဆိုတာတော်တော်ခဲရင်နေနော်ကဲရော့မင်းဓာကင်ဓာယူထားသူ့ကိုလက်ဘင်းကိုလှီးပြီးတော့မင်းဖြတ်ကြည့်ပါဟာမင်းခြေထောက်တွေကိုဖြတ်မင်းလက်တွေကိုဖြတ်မင်းဒီပုဂ္ဂိုလ်ဒီမင်းတို့အတွက်ဘာကောင်းကျိုးမှမပေးဘူးလို့ပြောတောင်းမှတို့သူတော်စင်များစိတ်ဓာတ်နုညံ့နေတဲ့ပုဂ္ဂိုလ်လုံရဲပါမလားမလုံရဲဘူးဒါပေမဲ့အဲ့ဒီစိတ်ဓာတ်မျိုးမွေးမထားတဲ့ပုဂ္ဂိုလ်နဘေးကရောပတ်ဝန်းကျင်ကရောဟာဒါမျိုးတွေကတော့တတ်ပြစ်တဲ့ဒါမျိုးတွေကတော့မင်းလုံရမှာပဲငယ်စဉ်ကစအဲ့ဒီကလေးတွေကိုဒီလုပ်ငန်းစဉ်တွေနဲ့ကျွမ်းကျင်နေအောင်သက်ရဲဖြဲရဲအောင်ဒုတ်တွေဓာတ်တွေကင်ခိုင်းမယ်တနတ်တွေပြစ်ခိုင်းထားမယ်အေးသွေးတန်ရဲရဲသတော်ဝါတွေကိုတတ်ခိုင်းထားမယ်အေးအဲ့ဒါမျိုးကြင်ကြံထန်ထန်ရဲရဲဆက်ဆက်အလေးကျင့်တွေကိုလေးကျင့်ပေးထားရင်တော့အဲ့ဒီကလေးတွေဒီလုပ်ငန်းတွေကိုလှုပ်လာရင်အသက်ကြီးလာရင်လေသက်ဖြတ်နှိမ့်ဆက်တွေမဖြစ်တတ်ဘူးလားဖြစ်တတ်တယ်အေးအဲ့ဒါကြောင့်မို့ဒုသူတော်စင်များဘာပဲပြောပြောလောကလူဘဝရနေတဲ့အခိုက်အတန့်ဘာသတော်ဝါကိုမှမတတ်နဲ့လူကိုလည်းမတတ်နဲ့တိရစ္ဆာန်ကိုလည်းမတတ်နဲ့ပြောကြည့်ပါလူကိုလည်းမတတ်နဲ့တိရစ္ဆာန်ကိုလည်းမတတ်နဲ့အဲ့ဒီတိရစ္ဆာန်ကလည်းပဲဒုသူတော်စင်များအခုတို့တက်ရဲနေတာရှင်တို့ကြဘိုးတို့ဝက်စိတ်တို့ဆိုတက်ရဲသလားမတက်ရဲဘူးလားတော်တော်များများတက်ရဲတယ်ဟုတ်တယ်မို့လားအလွယ်တကူဖြစ်နေတော့ဗျံကနေချလိုက်တာနဲ့ဒါအကောင်တကောင်ဟာသေဆုံးသွားတယ်အဲ့ဒီတက်ရဲတဲ့အဆင့်ကိုထက်ခါတော့မလုံသင့်ဘူးထက်ခါလှုပ်ရင်အဲ့ဒီတဲ့ကြီးတဲ့အကောင်ကိုတက်ရဲတဲ့တတိဝင်လာမယ်အဲ့ဒီကနေမှနောက်ပိုင်းမှာဒုသူတော်စင်များတိရစ္ဆာန်ကြီးမားကြီးတွေကိုသွေးတန်ရဲနဲ့ပါတက်ရဲပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့စိတ်တွေတဖြည်းဖြည်းနဲ့ရိုင်းသွားပြီးတော့နော်လူကိုပါတက်လာမဲ့အနေထားရှိသလားမရှိဘူးလားရှိတယ်အဲ့ဒါကြောင့်မို့အဆံကိုသွားမယ်ဆိုရင်ဒုသူတော်စင်များတက်ဖြတ်နှိမ့်ဆက်ညှဉ်းပန်းမှုကိုတတ်နိုင်သမျှရှောင်ကျင်ရမယ်ဘာလို့ရမလဲတက်ဖြတ်နှိမ့်ဆက်ညှဉ်းပန်းတာကိုရှောင်ကျင်ရမယ်နောက်သူတစ်ပါးပစ္စည်းခိုးတာကိုရှောင်ရဘာလို့ရမလဲသူတစ်ပါးပစ္စည်းခိုးတာကိုရှောင်ရသူတစ်ပါးပစ္စည်းတွေကိုခိုးနေသမျှအဲ့ဒီပုဂ္ဂိုလ်ဒီတန်တရာမှာကျွေးလိုက်ဆက်နေရတဲ့အတွက်ကြောင့်တန်တရာမလွတ်တော့ဘူးတို့သူတော်စင်များတချို့ကတိရစ္ဆာန်ဘဝနဲ့ပြန်ဝင်လာရတာရှိတယ်သူတစ်ပါးပစ္စည်းခိုးထားရင်အဲ့ဒီအိမ်မှာသွားပြီးတော့နော်ခိုင်းစားတဲ့တိရစ္ဆာန်တကောင်ကောင်တချို့ဖြစ်တတ်တယ်မြင်းတို့နော်နွားတို့အဲ့ဒီပုံစံမျိုးသွားဖြစ်ပြီးတော့ယုံပြီးကံပေးရတာတွေချို့မရှိဘူးလားအဲ့ဒါမျိုးတွေချို့ဖြစ်တတ်တယ်အေးနောက်သူတစ်ပါးတာမယားကိုပြင်မစော်ကားထားတယ်ဆိုရင်လေအဲ့ဒီပုဂ္ဂိုလ်ဒီလိုလုပ်ငန်းမျိုးနဲ့တင်အသက်ရှင်နေထိုင်ရင်တန်တရာမှာကျွေးပြန်ဆက်ရတတ်တယ်ယောက်ျားလေးဖြစ်တော့မှယောက်ျားလေးဘဝပြီးပြီးသားမဖြစ်ဘဲနဲ့တို့သူတော်စင်များနော်ကာမဂုဏ်နဲ့ပိဆက်နေရတာတွေချို့မရှိဘူးလားအဲ့ဒါမျိုးတွေဖြစ်တတ်တယ်အဲ့ဒါကြောင့်မို့အစံလန်းကိုလိုက်မယ်ဆိုရင်ဘာတွေတို့သူတော်စင်တို့လောက်ရမလဲပြောတော့သီလဆောက်တည်ပေးရမယ်တဲ့ဘာဆောက်တည်ပေးရပြောကြည့်ပါဦးဘာဆောက်တည်ပေးရသီလဆောက်တည်ပေးရသီလဆိုတော့လူသားတွေဆိုရင်ဘယ်နှပါးသီလ၅ပါးသီလ၅ပါးသီလဆိုတော့မြန်မာလိုပြောရင်တစ်ဘာမလုပ်ရဘူးလေသူတစ်ပါးအသက်မသက်ရဘူးနံပါတ်2ကသူတစ်ပါးပစ္စည်းမခိုးရဘူးနံပါတ်3ကသူတစ်ပါးတာမယားကိုမပြစ်မှားမစော်ကားရဘူးနောက်နံပါတ်4ကလိန်ညာမပြောရဘူးနောက်နံပါတ်5ကအရက်သေးစာမတောက်စားရဘူးလူသားဘဝမှာဒီ5မျိုးသာလုံခြုံနေတယ်ဆိုရင်တို့သူတော်စင်များအဲ့ဒီပုဂ္ဂိုလ်ဒီစုံစရာအကြောင်းရှိရလားမရှိဘူးတဖြည်းဖြည်းနဲ့ဘာဖြစ်သွားဆံတက်သွားလိမ့်မယ်
era jamu tes wanamya doduro zino ngaba tila miebo lo dala malula ngaba tila mieyin eri bogodi asandama be tabawa bi tabawa mien twali me ngaba tila ke ubo ne de so yin banaba tila saudi lo ya 10 ပါးသီလစောင့်တည်လို့မရဘူးလား10 ပါးသီလကျတော့ပို့ပြီးတော့လူကိုတန့်ရှင်းအောင်ပို့လုပ်ပေးလိုက်5 ပါးသီလထဲမှာကာမေတုမိစ္ဆာစာရဆိုတာသူတစ်ပါးတာမရတာပြစ်မှားစော်ကားမှုမပြုလုပ်ရလို့စိကံကထုတ်ထားတာကိုယ့်ရဲ့ဇနီးမယားကိုယ့်ရဲ့လင်းယောက်ျားနဲ့နေပိုင်ခွင့်ရှိသေးတယ်5 ပါးသီလဟုတ်တယ်မလားအေး10 ပါးသီလဖြစ်လာပြီဆိုတော့ဒုသူတော်စင်များသူတစ်ပါးတာမရပဲဖြစ်ဖြစ်ကိုယ့်ရဲ့ဇနီးမယားလင်းယောက်ျားကိုပဲဖြစ်ဖြစ်အဲ့ဒါမျိုးနေလို့ရသေးလားမရတော့ဘာလုပ်တာလဲလို့ပြောတော့တဖြည်းဖြည်းနဲ့ကာမဂုဏ်တွေကိုလျှော့ချပေးတဲ့သဘောပဲအေးတပတ်ကိုအဲ့ဒါမျိုးဥပုံနေမှာတတ်တတ်ရှင်းရှင်းလေးနဲ့နေပေးလိုက်တဖြည်းဖြည်းနဲ့အဲ့ဒီဘက်မှာစိတ်တွေပျော်မွေ့ပြီးတော့ဒီလိုဘဝမျိုးလေးနဲ့အမြဲတမ်းနေရရင်ကောင်းမှာပဲဆိုပြီးတော့လွတ်မြောက်ခြင်းနဲ့စိတ်လေးတွေညင်းငွေရာကနေလွတ်မြောက်ဖို့အတွက်သွားဖို့လိုသလားမလိုလားလိုအပ်တယ်အဲ့ဒီအထိတွန်းပို့ဖို့ရအတွက်နော်ဖရာကကဲဥပုပ်နေ့မှာဆိုဘယ်နှပါးသီလ10 ပါးသီလအဲ့ဒီထဲမှာလုံနေကြအလုပ်တွေမလုပ်ရတာထည့်ထားတယ်ဘာတွေထည့်ထားလဲဆိုတော့ထမင်းစားတဲ့လုပ်ငန်းကဲရှောင်ခိုင်းတာမရှိဘူးလားပုံမှန်အပြင်ထမင်းစားနေတာအဲ့ဒီပုံမှန်ထမင်းစားတာကိုတပတ်တစ်ကြိမ်လောက်တော့ညနေပိုင်းကိုနော်12 နာရီကျော်သွားရင်ထမင်းမစားဘဲနဲ့နေကြည့်လိုက်ပါအဲ့ဒါမျိုးတွေဘာလို့နေခိုင်းတယ်လဲလို့ဒါမျိုးလေးနေထားလိုက်ရင်တဖြည်းဖြည်းနဲ့အလေးကျင့်ရလို့ကိုရင်လေးမြန်ဝဲ့သွားရင်အထူးတွေလေ့ကျင့်ဖို့လိုသေးလားမလိုတော့ဘူးယဟန်ဖြစ်သွားတယ်အထူးတွေလေ့ကျင့်ဖို့မလိုတော့ဘူးလူသားဘဝမှာကသူက practice လုပ်ပြီးသားဖြစ်နေအဲ့ဒါကြောင့်မို့တပတ်မှာတစ်ကြိမ်စမ်းပြီးတော့ဒါမျိုးလေးတွေကိုဖြတ်ခိုင်းကြည့်တယ်နောက်လုံနေကြလုပ်ငန်းတွေကိုအဲ့ဒီနေ့မှာမလုပ်ခိုင်းတဲ့ထဲမှာဘာတွေပါတယ်လဲပြောတော့နိစ္စဂီတဝါဒိတဒါမျိုးတွေမရှိဘူးလားကတာနော်သချင်းတွေပါတွေနားထောင်တာတို့ဒါမျိုးတွေလည်းပဲတော်တော်များများကအပျော်ပါးကကြည်နေကြတာမရှိဘူးလားအဲ့ဒီအပျော်ပါးကိုလည်းပဲတဖြည်းဖြည်းနဲ့တပတ်မှာတစ်ကြိမ်လောက်လွတ်ပြီးတော့ရှောင်ကြည့်ပါတကယ်မကြည့်ရတော့ဘူးလို့ပြောလိုက်လို့ရှိရင်နေတတ်ထိုင်တတ်အောင်ကြိုးလုပ်ခိုင်းတဲ့သဘောဟုတ်တယ်မဟုတ်လားအေးအဲ့ဒီအလေးချင်းတွေမရှိဘဲနဲ့တန်းပြီးဖြတ်ကြည့်လိုက်လို့ရှိရင်နေဖို့ထိုင်ဖို့တော်တော်ခဲရင်သွားမယ်ဟာဒီလိုတော့တို့တော့မနေနိုင်ပါဘူးဒီလိုကြီးတော့တို့ကတော့မနေနိုင်ပါဘူးဆိုပြီးတဖြည်းဖြည်းနဲ့ဘာသာရေးနဲ့ဝေးကွာသွားတာတွေချို့မရှိဘူးလားအေးအဲ့ဒါကြောင့်မို့တို့သူတော်စင်များဗုဒ္ဓဘာသာမှာစီးစနစ်တရားလေးတွေပြင်ဆင်ပေးထားတာ5 ပါးသီလဥပုံနေ့မှာဆို10 ပါးသီလတချို့ကဘယ်နှပါးသီလစောင့်တည်တာရှိသေးလဲ9 ပါးသီလစောင့်တည်ကြတယ်9 ပါးကြတော့10 ပါးသီလထဲမှာဘာထည့်ထားလဲမေတ္တာထည့်ထားတယ်မေတ္တာသာကတိနစေတတာဆိုတော့အလုံးသောပုဂ္ဂိုလ်တွေအပေါ်မှာမေတ္တာတရားနဲ့ဖြန့်ကျက်ပြီးတော့တဏီကုန်နေတယ်ဆိုတော့သူ့ကြတော့မေတ္တာပွားတာပါပိုးလာတယ်ဟုတ်တယ်မို့လားအဲ့ဒါမျိုးဗုဒ္ဓဘာသာမှာစင်ကဲလူကိုဘာသာရေးဘက်ကိုဆွဲခေါ်သွားတာတွေမရှိဘူးလား5 ပါးသီလ10 ပါးသီလ9 ပါးသီလတဖြည်းဖြည်းနဲ့နေတတ်သွားတယ်ဆိုရင်ကဲအမျိုးသမီးတစ်ယောက်က10 ပါးသီလ9 ပါးသီလကစောင့်ထိန်နေကြဖြစ်နေရင်ဆရာလေးကောက်ဝတ်မယ်ဆိုရင်ဘာမှသူ့အတွက်ပူစရာနော်တိတန့်လေးကျင့်စရာလိုသေးလားမလိုတော့ဘူးဒီ10 ပါးသီလနဲ့ပဲဆရာလေးဘဝမှာနေတာဖြစ်တဲ့အတွက်ကြောင့်ဩသူတို့အလွယ်တကူနဲ့ဆရာလေးဝတ်နိုင်လာတယ်တကယ်လို့လူသားဖြစ်တဲ့အမျိုးသားဖြစ်တဲ့ပုဂ္ဂိုလ်ကဒီလို10 ပါးသီလ9 ပါးသီလစောင့်တည်နေမယ်ဆိုရင်သာသနာပေါင်းရောက်လာလိုက်မယ်ဆိုရင်နည်းနည်းလေးပဲ10 ပါးသီလဆိုကိုရင်မှာဆိုရင်တပါးတည်းပဲပို့တော့တာဟုတ်တယ်မဟုတ်လားအေးအဲ့ဒါမျိုးဖြစ်ပြီးတော့ဘာသာရေးမှာလင့်လေးတွေလုပ်ပေးထားတာမရှိဘူးလားတစ်ခုနဲ့တစ်ခုချိတ်ဆက်ပေးထားတယ် interdependent interrelative ဖြစ်ပြီးတော့ချိတ်ဆက်ပေးထားတယ်နေတတ်ထိုင်တတ်ပြီးတော့အဲ့ဒီတိုင်းသီလလေးနဲ့နေမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီအဆန်လန်းကိုသွားနေတာတဲ့ဘယ်လန်းကိုအေးအဆန်လန်းကိုသွားနေတာအဲ့ဒါကြောင့်ဆန်တက်ခြင်းရဲ့အကြောင်းထဲမှာဆန်တက်ခြင်းနဲ့ဆိုရင်တို့သူတော်စင်များနံပါတ်1သီလဆောက်တည်ရမယ်ဘာဆောက်တည်ရမယ်အဲ့လိုဆိုတော့သီလဆောက်တည်ရင်ရှင်မယားဘာတွေကိုတပည့်တော်တို့နိုင်တယ်လဲဖရာဒီလိုတက်ရိုက်ဆိုတော့တမာတိလမ်းစဉ်လိုက်ရမယ်ဘာလိုက်ရမယ်တမာတိလမ်းစဉ်လိုက်ရပြောကြည့်ပါဦးဘာလမ်းစဉ်အေးတမာတိလမ်းစဉ်ဆိုတာတမထလမ်းစဉ်နဲ့အတူတူပဲဘာလမ်းစဉ်တမထလမ်းစဉ်
သမာဓိဆိုတာပါဠိစကားမြန်မာလိုပြောလို့ရှိရင်ကောင်းစွာအာယုံတစ်ခုပေါ်မှာစိတ်ကိုချထားခြင်းတဲ့ပြောကြည့်ပါဦးကောင်းစွာအာယုံတစ်ခုပေါ်မှာစိတ်ကိုချထားခြင်းတော်တော်များများရဲ့စိတ်ဒီအာယုံတစ်ခုပေါ်မှာမငြိမ်ဘူးအာယုံမှန်သမျှမှာပြေးနေတာတွေမရှိဘူးလားရူပယုံနဲ့တွေ့လဲပါသွားတယ်တတ္ထာယုံနဲ့တွေ့လဲပါတယ်ခန္ဓာယုံနဲ့တွေ့လဲပါတယ်ဟိုရောက်ဒီရောက်ဟိုစဉ်းစားဒီစဉ်းစားဝေးပရင်းနေသိပ်ပြီးတော့ဖြစ်နေတာတွေရှိတယ်အဲ့ဒါမျိုးဖြစ်နေတဲ့ပုဂ္ဂိုလ်ဒီတမာတိမရသေးတာဘာမရသေးတာတမာတိမရသေးတာအဲ့ဒီတမာတိရအောင်ကျင့်သုံးတဲ့စနစ်တွေခရားကပေးထားတာရှိတယ်သမထ40ရှိတယ်တဲ့သမထဘယ်လောက်ရှိတာသမထ40ကျတော့ဒုသူတော်စင်များသီးတန့်စောင်းတွေထဲမှာရှာပြီးတော့ဖတ်ကြည့်ပေါ့နမူနာအဖြစ်ကြည့်ရင်နော်ဗုဒ္ဓနုတ္တိတဲ့ဘာနုတ္တိဖယားဂုံတော်ကိုနော်တတိထားတာအောက်မေ့တာဆင်ញင်တာဖယားဂုံတော်ကိုအောက်မေ့ဆင်ញင်ခြင်းပြောကြည့်ပါဦးဖယားဂုံတော်ကိုအောက်မေ့ဆင်ញင်ခြင်းအဲ့ဒီအာယုံကိုယူထားပြီးတော့ဒုသူတော်စင်များဖယားဂုံတော်ကြီးတဲ့အမြဲတမ်းပွားနေတယ်ဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာစရဏသမ္ပန္နောဒုက္ကတောလောကဝိတုအနုတ္တရောပုရိသဓမ္မတာရတိတတ္ထာဒေဝမနုဿာနံဗုဒ္ဓောဘဂဝါဆိုပြီးတော့အမြဲတမ်းအဲ့ဒီပုဂ္ဂိုလ်ကဖယားဂုဏ်တော်တွေကြီးတယ်ပဲပွားများနေရင်အဲ့ဒါကိုဗုဒ္ဓနုတ္တိတဲ့ဘာနုတ္တိဗုဒ္ဓနုတ္တိဖယားဂုဏ်တော်ကိုအောက်မေ့ဆင်ញင်ပြီးတော့နေတာအဲ့ဒါမျိုးရေရှည်နေရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ရဲ့စိတ်သည်အဲ့ဒီဖယားဂုံဆိုတဲ့အာယုံပေါ်မှာစိတ်လေးကငြိမ်ပြီးတော့ဘေးစိတ်တွေမရောက်တော့ဘဲနဲ့ငြိမ်အေးမှုရတယ်တဲ့။ဘာရတယ်။ငြိမ်အေးမှုရ။ဒါကဖယားဂုံတော်ကိုနမူနာပြောပြတာ။တရားဂုံတော်လည်းလုပ်လို့မရဘူးလား။တရားဂုံတော်နောက်သံဃာဂုံတော်ဒါမျိုးတွေမရှိဘူးလား။အဲ့ဒါမျိုးတွေရှိတယ်။အဲ့ဒီထဲမှာမြန်မာနိုင်ငံမှာလုံနေကြတခုကတော့ဒုသူတော်စင်များထွက်လေဝင်လေရှုမှတ်တာတဲ့။ဘာလေထွက်လေဝင်လေရှုမှတ်လေထွက်သွားရင်ထွက်တယ်လို့မှတ်မယ်။လေဝင်ရင်ဝင်တယ်လို့မှတ်တယ်။အဲ့ဒါမျိုးဒီလေဝင်လေထွက်ကိုတတိလေးနဲ့စောင့်ကြည့်ပြီးတော့အမြဲတမ်းလုံနေရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ဒီအာယုံနဲ့စိတ်နဲ့လေးကျင်ငံလုံနေတာပြောကြည့်ပါအာယုံနဲ့စိတ်နဲ့လေးကျင်ငံလုံအဲ့ဒီတိုင်ရေရှည်လှုပ်လာရင်အဲ့ဒီပုဂ္ဂိုလ်ဒီအာယုံဘေးအပြန့်နေနေပြီးတော့သူ့စိတ်ဒီငြိမ်အေးမှုရလာတယ်ငြိမ်သက်မှုရလာတယ်တဲ့ဘာရလာတယ်ငြိမ်အေးမှုရလာတယ်ငြိမ်သက်မှုရအဲ့ဒါမျိုးငြိမ်သက်သွားရင်အဲ့ဒီပုဂ္ဂိုလ်ရဲ့စိတ်မှာဘာတွေရော့နေသွားတယ်လဲလို့ပြောရင်သူ့ရဲ့တဏ္ဍာမှာကာမဂုဏ်ဆန္ဒတွေတဖြည်းဖြည်းနဲ့ရော့နေလာတယ်တဲ့ဘာဆန္ဒတွေကာမဂုဏ်ဆန္ဒတွေတဖြည်းဖြည်းနဲ့ရော့နေလာတယ်ကာမဂုဏ်ခံစားခြင်းနဲ့ဒီဆန္ဒမျိုးတွေရော့ကြပြီးတော့ငြိမ်သက်လာပါလိမ့်မယ်နောက်နံပါတ်2ကဒေါသတွေငြိမ်သက်လာတယ်တဲ့ဘာတွေငြိမ်သက်ဒေါသတွေငြိမ်သက်လာတယ်သူတော်ဘာဘဝကိုဖြစ်လို့ဖြစ်စည်းလုပ်တဲ့ဒီဒေါသတွေတဖြည်းဖြည်းနဲ့ငြိမ်သက်လာတယ်တဲ့သမာဓိရရင်ဘာရရင်သမာဓိရရင်အဲ့လိုဆိုတော့ကာမိဆန္ဒတွေရော့ကြလာတယ်ဒေါသတွေရော့ကြလာတယ်နောက်နံပါတ်3ကျတော့ချိုင်းမိုင်းတဲ့စိတ်တွေရော့ကြလာတယ်တဲ့ဘာစိတ်တွေထိုင်းမိုင်းတဲ့စိတ်တွေရော့ကြလာတယ်ထိုင်းမိုင်းပြီးတော့ကုသိုလ်လုပ်ငန်းလေးတွေဆိုရင်မလုပ်ချင်ဘူးကောင်းကောင်းမွန်မွန်အလုပ်တွေဆိုရင်မလုပ်ချင်ဘူးဆိုတဲ့အဲ့ဒီတို့ထိုင်းနိုင်မိုင်းစိတ်ဓာတ်တွေအဲ့ဒီစိတ်ဓာတ်တွေတဖြည်းဖြည်းနဲ့ရော့ကြလာမယ်အဲ့လိုဆိုတော့ကာမဂုဏ်နဲ့ကာမဂုဏ်ဆန္ဒတွေရော့ကြလာမယ်ဒေါသတွေရော့ကြလာမယ်နောက်ထိုင်းမိုင်းတဲ့စိတ်တွေရော့ကြလာမယ်နောက်တစ်ခုကကျတော့ဘာတွေရော့ကြလာမလဲပြောရင်ပြန့်လွင့်တဲ့စိတ်စိုးရိမ်တဲ့စိတ်တွေရော့ကြလာမယ်ပြောကြည့်ပါပြန့်လွင့်တဲ့စိတ်စိုးရိမ်တဲ့စိတ်တွေရော့ကြလာမယ်တို့သူတော်စင်များစိတ်တွေသိပြန့်လွင်တာမျိုးစိုးရင်စိတ်တွေသိပြီးတော့များတာမျိုးအဲ့ဒါမျိုးတွေမဖြစ်တော့ဘဲနဲ့တဖြည်းဖြည်းနဲ့ stable ဖြစ်ပြီးတော့ stability ဖြစ်ပြီးငြိမ်းချမ်းလာလိမ့်မယ်။ဘာဖြစ်လာမလဲ။ငြိမ်းချမ်းလာလိမ့်မယ်။ငြိမ်သက်လာလိမ့်မယ်။အဲ့ဒီအဆင့်မျိုးရောက်အောင်ဆိုတာတာမန်နဲ့ရရလားမရဘူး။တဖြည်းဖြည်းနဲ့အာယုံနဲ့စိတ်နဲ့လေ့ကျင့်ငန်းများများလုပ်မှပြောကြည့်ပါဦး။ဘာလဲလဲ။အာယုံနဲ့စိတ်နဲ့လေ့ကျင့်ငန်းများများလုပ်မှအဲ့ဒါမျိုးဖြစ်လာလို့
ဆက်ပြီးတော့လုံးမယ်ဆိုရင်ဘာတွေပါဖြစ်လာမလဲပြောတော့ယုံမားတန်တရားတွေရော့ကျလာမယ်တဲ့ပြောကြည့်ပါယုံမားတန်တရားတွေရော့ကျလာမယ်ယုံမားတန်တရားဖရာတရားနဲ့ပတ်သက်တဲ့ယုံမားတန်တရားတွေဖရာပွင့်တာဟုတ်ရောဟုတ်ရဲ့လားဖရာတရားဟာနိဗ္ဗာန်ထိရောက်တာဟုတ်ရောဟုတ်ရဲ့လားအဲ့ဒါမျိုးယုံမားတန်တရားတွေတဖြည်းဖြည်းနဲ့ရော့ကျလာလိမ့်မယ်တဲ့အာယုံပေါ်မှာစိတ်လေးထားနိုင်ရဲ့ပြောကြည့်ပါအာယုံပေါ်မှာစိတ်လေးထားနိုင်တက်ရိုက်ပြောရင်တော့တမာရိရနေရင်ဘာရနေရင်တမာရိရနေအဲ့ဒါကြောင့်မို့ဒုသူတော်စင်များဆံတက်တဲ့လုပ်ငန်းကိုလုပ်ပြီးဆိုရင်ဘာလုပ်ရမလဲပြောတော့သမထလုပ်ရမယ်တဲ့ဘာလုပ်ရမလဲအေးသမထသည်ဘာရအောင်လုပ်တာလဲပြောတော့တမာရိရအောင်လုပ်တာဘာရအောင်တမာရိရအောင်လုပ်တာအဲ့ဒါကြောင့်မို့ဆံတက်တာသည်ဘာကြောင့်တဖြည်းဖြည်းနဲ့ဆံတက်သွားပြီးတော့ကောင်းနာမွန်နာတွေသည်ရောက်သွားတယ်လဲပြောတော့နံပါတ်1ကသီလလမ်းစဉ်လို့ပြောတဲ့သီလဆောက်တည်လို့နံပါတ်2သမာဓိလမ်းစဉ်လို့ပြောတဲ့သမထအလုပ်တွေကိုလုပ်လို့ဘယ်နှမျိုးရသွား2မျိုးရနောက်နံပါတ်3ကတော့ဆံတက်ဖို့ဆိုရင်ဘာလုပ်ရမလဲပြောရင်ပညာလမ်းစဉ်လိုက်ရမယ်တဲ့ဘာလမ်းစဉ်ပညာလမ်းစဉ်လိုက်ရပညာလမ်းစဉ်ကြတော့ပညာသားတကယ်ပါသွားပြီသူကြတော့ပညာဆိုတဲ့အတိုင်းပကအသေးစိတ်ခွဲခြမ်းစိတ်ဖြာပြီးတော့ညာကသိတာပြောကြည့်ပါပကအသေးစိတ်ခွဲခြမ်းစိတ်ဖြာပြီးတော့ညာကသိတာအေးပညာလမ်းစဉ်ကြတော့ခွဲခြမ်းစိတ်ဖြာတဲ့စနစ်တွေပြောကြည့်ပါခွဲခြမ်းစိတ်ဖြာတဲ့စနစ်တွေဥပမာအဖြစ်ကြည့်ရင်အရာရာကိုသူကဘာကိုမိအောင်ကြည့်နေရတယ်လဲပြောတော့ရုပ်တရားနဲ့နံတရားပြောကြည့်ပါရုပ်တရားနဲ့နံတရားခုလေဝင်လေထွက်ဖြစ်နေတာမရှိဘူးလားလေထွက်နေတယ်လေဝင်နေတယ်အဲ့လိုဆိုလေထွက်နေခြင်းဒီလဲရုပ်တရားလေဝင်တာကလည်းရုပ်တရားအဲ့လိုဆိုတော့ဒီရုပ်တရားဆိုတော့လေဝင်တယ်လေထွက်တယ်လို့သိတဲ့အသိမရှိဘူးလားရှိပါအဲ့ဒါကဘာတရားနံတရားအဲ့လိုဆိုတော့လေဝင်လေထွက်နေတာသူ့မှာလည်းလေဝင်တာရှိတာပဲလေထွက်တာရှိတာဒါပေမဲ့စောင့်ကြည့်နေတာမဟုတ်ရင်အဲ့ဒီပုဂ္ဂိုလ်ဒီဩရုပ်နဲ့နာမ်ပဲလို့ဒီအသိရနိုင်ရလားမရနိုင်ဘူးသေးသေးချာချာစောင့်ကြည့်တဲ့ပုဂ္ဂိုလ်ကငြိမ်သက်သွားရင်အဲ့ဒီပုဂ္ဂိုလ်ဒီဩလေထွက်တာလဲရုပ်ပဲထွက်တယ်လို့သိတာကြတော့ဘာလဲနာမ်လေဝင်တာလဲဘာလဲရုပ်တရားလေဝင်တယ်လို့သိတာကြဘာတရားနာမ်တရားအဲ့လိုဆိုတော့အရာရာသည်ဘာနဲ့ဘာပဲရှိရုပ်နဲ့နာမ်ပဲရှိတယ်လို့အဲ့ဒီလမ်းစဉ်နဲ့သွားပြီးတော့အဲ့ဒီလမ်းစဉ်မျိုးကဒုသူတော်စင်များဘာကိုလိုက်ရမလဲပြီးတော့ဝိပဿနာလိုက်ရမယ်ဘာလိုက်ရမယ်ဝိပဿနာလိုက်ရဝိပဿနာဆိုတာဝိထူထူခြားခြားပဿနာကကြည်ခြင်းမြင်ခြင်းပြောကြည့်ပါဝိကထူထူခြားခြားပဿနာကကြည်ခြင်းမြင်ခြင်းထူးထူးခြားခြားမြင်အောင်ကြည့်တာပဲပြောကြည့်ပါထူးထူးခြားခြားမြင်အောင်ကြည့်တာဘယ်ကိုကြည့်ရမှလဲပြောရင်ရုပ်တရားနဲ့နံတရားကိုပြောကြည့်ပါရုပ်တရားနဲ့နံတရားကိုအဲ့ဒီရုပ်တရားနံတရားကိုတွေ့ပြီဆိုရင်အဲ့ဒီအပေါ်မှာ3မျိုးနဲ့မြင်အောင်ကြည့်ပါတဲ့ဘယ်နှမျိုးနဲ့အနိစ္စဒုက္ခအနတ္တပြောကြည့်ပါအနိစ္စဒုက္ခအနတ္တရုပ်တရားသည်လေအနိစ္စဒုက္ခအနတ္တနံတရားသည်လေအနိစ္စဒုက္ခအနတ္တအနိစ္စဒုက္ခအနတ္တဆိုတာကမမြဲဘူးဆင်းရဲတယ်ကိုယ်စိုးကိုယ်ပိုင်မရှိဘူးကိုယ်စိုးကိုယ်ပိုင်မရှိဘူးအနတ္တဆိုတာကတို့သူတော်စင်များထိမ့်ချုပ်ထားလို့မရလေကိုရှုသွင်းလိုက်တာကိုပဲကြည့်ကြည့်ပေါ့ရှုသွင်းလိုက်ရင်အထဲထဲရောက်သွားပြန်မထုတ်လို့ရရလားမရဘူးသူ့တဘာဝအတိုင်းဝင်လာပြီးရင်ပြန်ထွက်သွားတာမရှိဘူးလားအဲ့ဒီသဘောမျိုးကိုတို့သူတော်စင်များအနတ္တလို့ပြောတာအဲ့ဒါမျိုးယုတ်တရားနံတရားတွေကိုထိမ့်ချုပ်ထားလို့မရသူ့ဘာသာသူတဘာဝအတိုင်းဖြစ်နေတယ်အဲ့ဒီတိုင်းဖြစ်နေတာကိုသေသေးချာချာအိဋ္ဌဒုက္ခအနတ္တလို့သေသေးချာချာကြည့်ရင်အဲ့ဒီပုဂ္ဂိုလ်တွေတဖြည်းဖြည်းနဲ့သူ့ရဲ့ဉာဏ်အမြင်တွေဒီပွင့်လင်းလာတယ်တဲ့။ဩတကယ်တမ်းကယုတ်နဲ့နာမ်ပဲရှိတာ။အဲ့ဒီယုတ်တရားနံတရားဒီလေအကြောင်းရှိလို့အကျိုးအနေနဲ့ဖြစ်နေတာ။တကယ်တမ်းကတော့ဒုတဏ္ဏမှာသွားကြည့်လိုက်ရင်ငါလည်းမရှိဘူး၊သူလည်းမရှိဘူး။အဲ့ဒီသဘောတရားတွေနောက်ပြီးတော့ဆက်ပြီးတော့ကြည့်လိုက်လို့ရှိရင်ဒီတရားတွေဒီဖြစ်ပြီးရင်ပြက်နေတာပဲ
နောက်ဆက်ပြီးတော့ကြည့်လိုက်ရင်အဖြစ်ကိုမမြင်တော့ဘဲနဲ့အလုံးဟာပြက်နေကြတာပဲအပြက်တွေဒလဇက်မြင်လာတယ်အဲ့ဒါမျိုးအပြက်တွေမြင်ပြီးတော့တဖြည်းဖြည်းနဲ့အဲ့ဒီပုဂ္ဂိုလ်ဒီဘဝဒီခန္ဓာတွေကိုရနေတာကိုကြောက်စိတ်တွေဝင်လာတယ်ကြောက်စိတ်တွေဝင်လာပြီးတော့ဘာဖြစ်တုံးဆိုဒီရုပ်ဒီနာနေနဲ့ပတ်သက်ပြီးတော့ဘဝတန္တရာလဲနေတာတွေကိုအပြစ်တွေမြင်လာတယ်အဲ့ဒီအပြစ်တွေမြင်လာတဲ့ပုဂ္ဂိုလ်ဒီတဖြည်းဖြည်းနဲ့ဘဝလဲပတ်နေရတာကိုညင်းငွေလာတယ်ဘာဖြစ်လာတယ်ညင်းငွေလာတယ်အဲ့ဒီညင်းငွေတဲ့ပုဂ္ဂိုလ်ဒီတဖြည်းဖြည်းနဲ့ဘဝကလွတ်ချင်တဲ့စိတ်တွေဖြစ်လာတယ်လွတ်ချင်တဲ့စိတ်တွေဖြစ်လာပြီးတော့အဲ့ဒီပုဂ္ဂိုလ်ဒီတကယ်တရားလုပ်ငန်းတွေကိုလှုပ်လိုက်ပြီးဆိုရင်တဖြည်းဖြည်းနဲ့အမြင်မှန်တွေရပြီးတော့ဘာတွေစပြီးတော့သူတဏ္ဍာငါကင်းတယ်လေလို့ပြောရင်မှားနေတဲ့အမြင်တွေပြောကြည့်ပါဦးမှားနေတဲ့အမြင်တွေငါရှိတယ်သူရှိတယ်ဆိုတဲ့မှားနေတဲ့အမြင်မျိုးတွေကင်းလာတယ်နောက်ယုံမှားတန်တရားတွေကင်းလာတယ်အဲ့ဒါဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီအရိယာတဆင့်တက်သွားအဲ့ဒါကိုသောတာပန်လို့ပြောတာဘာလို့ပြောတာသောတာပန်ဖြစ်သွားသောတာပန်ဖြစ်တဲ့ပုဂ္ဂိုလ်ကျတော့ဆံတက်တဲ့အပိုင်းမှာဘဝအကန့်အသတ်သူရသွားတယ်သောတာပန်ဖြစ်သွားတဲ့ပုဂ္ဂိုလ်ဒီအလွန်အကျွံလဲပတ်ရင်ခုနှစ်ဘဝပဲလဲတော့တယ်ဘယ်နှဘဝခုနှစ်ဘဝပဲလဲတော့တယ်အဲ့လိုဆိုတော့ပုထုဇဉ်နဲ့စာရင်အများကြီးကွာသွားတာမရှိဘူးလားသူ့မှာဘဝအကန့်အသတ်တွေရသွားတယ်ခုနှစ်ဘဝအလွန်အကျွံပဲအဲ့ဒီပုဂ္ဂိုလ်ဒီတဖြည်းဖြည်းနဲ့ဆံတက်တယ်ရှေ့ကိုဆက်ပြီးတော့ဆံတက်ဖို့ရာအတွက်ဒီဝိပဿနာကိုဆက်ပြီးတော့အားထုတ်ရင်နောက်တစ်ဆင့်တက်သွားလိမ့်မယ်တဲ့နောက်တစ်ဆင့်တက်တဲ့ခါကျတော့သူ့ရဲ့တဏ္ဍာငါဘာတွေဖြစ်သွားဆိုရာဂတွေပါသွားကျဲသွားဒေါသတွေလည်းပါသွားကျဲသွားမောဟတွေလည်းပါသွားကျဲသွားနဲသွားအဖြစ်နဲသွားတယ်တဲ့အဲ့ဒီအဖြစ်နဲတဲ့အဆင့်ကိုရောက်သွားရင်အဲ့ဒီပုဂ္ဂိုလ်ဒီနောက်တစ်ဆင့်တက်သွားပြီသူ့ကိုတက္ကဒါဂံတဲ့ပါတယ်လေတက္ကဒါဂံတက္ကဒါဂံဆိုတကိဉ္အာဂာမိတန္တရာမှာတစ်ကြိမ်ပဲကာမဘုံကိုပြန်လာတော့မယ်ဘယ်နှကြိမ်တစ်ကြိမ်ပဲပြန်လာတော့မယ်ဆိုတော့သူဒီသောတာပန်တဲ့ပို့ပြီးတော့မမြင်ဘူးလားသောတာပန်ကဘယ်နှဘဝခုနှစ်ဘဝတက္ကဒါဂံကတဘဝတည်းပဲနော်တစ်ကြိမ်နဲ့ပဲသူကလဲပတ်တော့ပြီးရင်အဲ့ဒီပုဂ္ဂိုလ်ဒီဘဝကနေတစ်ကြိမ်လဲပတ်ပြီးသွားရင်နောက်ပိုင်းမှာယန္တာဖြစ်ဖို့မရှိဘူးလားရှိတယ်အဲ့ဒါကြောင့်မို့သောတာပန်ဖြစ်ရင်ခုနှစ်ဘဝတက္ကရာဂံဖြစ်ရင်တဘဝပဲရှိတော့တယ်အဲ့လိုဆိုတော့အဲ့ဒီပုဂ္ဂိုလ်ရှေ့ဆက်ပြီးတော့ဆံတက်ဖို့ရာအတွက်ဝိပဿနာနဲ့ဆက်ပြီးတော့ကြိုးစားအားထုတ်လိုက်လို့ရှင်ရင်နောက်ထပ်တစ်ဆင့်ရောက်ရင်ဘာတွေသူတဏ္ဍာငါကင်းမလဲပြောတော့ကာမဆန္ဒတွေကင်းလာတယ်တဲ့ဘာဆန္ဒတွေကာမဆန္ဒတွေကင်းလာတယ်ကာမနဲ့ပတ်သက်တဲ့တက်မှတ်မှုတွေ့တာမှုတွေသူတဏ္ဍာငါမရှိတော့ဘူးနောက်ဒေါသတွေကင်းလာတယ်တဲ့ဘာတွေကင်းလာဒေါသတွေကင်းလာခုနတုန်းကဖြစ်တယ်တက္ကဒါဂံမှာကြည့်လိုက်ရင်ကင်းတာမဟုတ်ဘူးယော့နေသွားတာဘာဖြစ်သွားတာလဲယော့နေသွားတာအနာဂံကျတော့ဘာဖြစ်တာကင်းသွားတဲ့အဆင့်မျိုးတွေသူရောက်သွားတယ်အဲ့ဒီပုဂ္ဂိုလ်မှသွားကြည့်ရင်ရာဂတွေသူတဏ္ဍာမရှိတော့ဘူးဒေါသတွေမရှိတော့ဘူးအဲ့ဒီပုဂ္ဂိုလ်မျိုးကျတော့သေရင်အပေပုံဆိုတာတော့ဝေးပေါ့လူလည်းမဖြစ်တော့နတ်လည်းမဖြစ်တော့ဗျမ္မာထဲမှာလည်းပဲဟိုးထိတ်ဆုံးကဗျမ္မာကြီးတွေသွားဖြစ်တယ်သုဒ္ဓဝါဒဗျမ္မာတဲ့ဘာဗျမ္မာသုဒ္ဓဝါဒဗျမ္မာအဲ့ဒီဗျမ္မာကြီးတွေဒီဘဝကသေရင်အဲ့ဒီဗျမ္မာဘုံကိုရောက်သွားတယ်ရောက်သွားပြီးတော့အဲ့ဒီပုဂ္ဂိုလ်ပြန်ပြီးတော့အောက်မဆင်းတော့အဲ့ဒါကြောင့်သူ့ကိုအနာဂံလို့ခေါ်ကြတာဘာလို့ခေါ်တာအနာဂံဆိုတာနအာဂာမိနေပါရိထန်းတာလို့ပြောတော့ဘယ်တော့မှကာမဘုံပြန်မလာတော့ဘူးတဲ့ပါတယ်လေဘယ်တော့မှကာမဘုံပြန်မလာတော့ဘူးတဖြည်းဖြည်းနဲ့ဆံတက်သွားတာသူဒီနိဗ္ဗာန်တည်းတဖြည်းဖြည်းမရောက်ဘူးလားရောက်တယ်သောတာပန်တက္ကရာဂံအနာဂံပြီးရင်ဆံပြီးတော့ရှေ့ဆက်ပြီးတော့တက်ရင်ဝိပဿနာကိုဆက်လက်ပြီးပြန်အားထုတ်မယ်ဆက်လက်ပြီးတော့အားထုတ်လိုက်တယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီကြံတဲ့နော်ကိလေသာအစိုးမှန်သမျှနော်အကုန်လုံးသူ့တဏ္ဍာငါကင်းစင်သွားတယ်တဲ့အဲ့ဒီကင်းစင်သွားတဲ့ပုဂ္ဂိုလ်ကိုဘာလို့ခေါ်လဲယဟန္တာဆိုတာအရိဟန္တအရိကိလေသာဆိုတဲ့ယံသူအလုံးတို့ကိုဟန္တကတတ်ထားပြီးတဲ့သူတဲ့ကိလေသာအလုံးဆိုတာကိလေသာက10ပါးရှိတယ်ဘယ်နှပါး10ပါးရှိတယ်လောဘဒေါသမောဟမာနဒိဋ္ဌိ
Visikesa, Tina, Odisa, Ahirika, Anotaba, Panabale, Seva, Nyamalu Bioino, Loba Jiraye, Doda Jiraye, Moha Jiraye, Mamana Jiraye, Amin Yu Luemaraye, Yomatanaya, Pshitaye, Kudo Lode Neama, Kauna Lady Lomenama, say don't so, Shinny, Tina, say Bianwenaye, now Shetchenkin, say, oh, a Shemeraye, not the Hua, a Jomashiraye, Eddie say that they a go low, pay the one night, Bogo, Balukorale, Yahanda, Tandara lady Sura, this same you, John Lenija, Hodamola. This same you, John, Lure Doka Yao, Eddie same you longo, that lido, Eddie Bogo, the not at Wadia, Shivela, Machido, Eddie Bogo, the a son lango, Layen, Betty Yauba, Doka, cut they know ye, Chonyaya, Chide, Nevanti, Yaubare, Era, a son lanye, Gaso, Baya Gaso, son lanye, Gaso, a son lanye, Gaso, a bay Madwa Sona, Mashula. A bear Madwabio, Adamu, Chini Jare, a bear pit like Piantella, like Pianjabo, like Pian Yao, like Edamune, Lenny, Eda Jamu, Toturo Zenole, Coco, Pian Viro, Mibu, Lurepo, two level loop Chinida, Somala, Samala, Piojiwa, Somala, Samala, Coco, Mebiro. Toturo Zemia, loop Dono, a song lango, Maline, Beulaya, a son lango, Libiro, Swan Namia. Koboa Lego, a gong zone pit on Nitanya, Malula, Lode, Edamu, Nitain Nanjare, Durogomia, Chijabu, Uzenga, Daidomare, Edajon, Dine, Uzen Hoge, Biogere, Dea, Pian Levido, Nigon Chonine, Timbia Yen, Dea Gonzi, Babitale, Somala, Samala, Edi Dearema, Biogere, Jonyarigo, Piambiro, Nigon Choji Yen. Tandara ye a jump yogere, Bajong, Tandara ye a jump, Tandara Sura, Tandara, Sabiro, Shinida, Era Balopole, Tandara. Now, Eddie Tandara Rema, Uzeno, Luya Lu Shinida, Mashula, Eddie Lugo Gila Lucien, Bajong, Lu Cordele, Lugoy, a Jone, a Jugo, Quegue Chaja, Dilo, Lulu Koyare. Amane amango kwewe chaja tilo lulo koyare say that sentam yinlo balo koyale lulo koyare dineyama Phayashin Goramiaka Lugo limyo kwebya Banamyo limyo kwebyare Era bari lebyo yen a song lango tware duye a san lango tware duye Kangai Mye Yeti Nide duye Tandara Tapagango, Ware, Duye, Panamio, Lemio Sire, Eri Lemio Ma. A song lango, Dware Sura, the Chau Bioramo, Anda Putu Zenego, Biora, Zugo Biora, Anda Putu Zenego, Biora. A san lango, Dware, Sure Bogo Jaro, Zugo Yue Biro, Biodale, Lusoin, Tila Wonda, Putu Zen, Tila Shide, Putu Zen, ye. Toda Banye, Takada Ganyego, Yue Biro, Biore. Now Kangai Mye Yeti needed, do Surabzu, Yura, and Nagan Bogo, Yue Biro, Biora. Eri Bogo, Palo Kaina Levero, Albian Sendela, Mateno, Dugo, Kainelu, Biora. Now Dandara Tapagango, Yaude, do Surabzu, Yue Biorale, Jahana Bogo, Yue Biro, Biora. Eri Neama Doduro Zemia, Ludia August, Sonyare, Sura, Sonye, a John Banabarele, Nabashi, Kamagon, like Sajin ye, Agudu, Yilo Chin, Banabale, Naba Agudua, Yogere, Dai, Kaya, Dusaraiga, Doma, Wazi Dusaraiga, Leva, Mano Dusaraiga, Doma, Boyan Dusaraidea, Seva. Eri Longanigo, Lolo, Eri Bogo di Bapiara, Soniara, Hodamola, a son would wame Bogo Jero, Barigo Loamale, Bioyen, Lanzin, don't yet, Layame, Lanzin Benayet, Parile Bioyen, the La Lanzin, Tamadi Lanzin, Yenya Lanzin, Jojiba, the La Lanzin, Tamari Lanzin, Yenya Lanzin.
အဲ့ဒီလမ်းစဉ်တွေကိုလိုက်ရင်တဖြည်းဖြည်းနဲ့အဲ့ဒီပုဂ္ဂိုလ်ဒီဆန်ဆန်တက်သွားပြီးတော့နောက်ပိုင်းမှာသောတာပန်ဖြစ်ရင်ခုနဘဝသာလဲတော့မယ်တဂရဂံဖြစ်ရင်တဘဝသာပြန်လာတော့မယ်အနာဂံဖြစ်ရင်ကာမဘုံကိုပြန်မလာတော့ဘူးသုဒ္ဓဝတ္တဗြဟ္မပြည်မှာခိုင်ခိုင်မြဲမြဲရက်တည်မယ်ပြီးသွားဆက်လက်ပြီးတော့ကြိုးစားအားထုတ်လိုက်ရင်ကိလေသာ10ပါးအလုံးကုန်ခန်းပြီးတော့တန္တရာတစ်ဖက်ကနိဗ္ဗာန်ထိမရောက်ဘူးလားရောက်တယ်အဲ့ဒါကြောင့်ကြွရောက်လာကြတဲ့အားလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့သည်လည်းပဲကိုကိုပြန်မေးပြီးတော့စုံမာလားဆံမာလားလို့ပြန်မေးပြီးအဆံလန်းကိုလိုက်နိုင်တဲ့သူတော်ကောင်းများဖြစ်ကြကုန်ပြီး၍ဒုက္ခခတ်သိမ်းတို့ရဲ့ချုပ်ငြိမ်းရာဖြစ်တဲ့နိဗ္ဗာန်သို့ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြပါစေကုန်သတည်း